ပတ်လောက်နေမှခုလိုတရက်လောက်လွတ်လွတ်လပ်လပ်တွေ့ရတော့မောင်တော့မကျင်တတ်နိုင်တော့ဘူးကွာဒါတော့မောင်ရဲ့သူ့တောင်ကိုတောင်ကိုစနေဆိုတော့ဘယ်တော့ပဲတွေ့ခွင့်ရမှာပေါ့ဒါပေါ့ချွေဒါမဲ့ချိုးနဲ့တူနေချင်းဒါချိုးပြောမယ်စကားပါမောင်လူချိုးတိုင်းကြိတ်တဲ့နေ့စဉ်ကဆရာဝန်တရားကိုကြက်ရတာကျန်နေမြအသေးဆွဲပြီးကြံခဲ့မလဲဆိုတော့တွေ့ပြီးစိတ်ပူနေရတာဒါဆိုရင်မောင်မကအစင်းနေမှာပြီမမေကိုဖွင့်ပြောပြီးအခုစိတ်ဆက်ခိုင်းနိုင်မယ်မောင်မမေကသဘောမှတူပါမလားအိမ်တော်ရင်းနဲ့ပတ်သက်လာရင်မမေကမောင်ကိုပိုင်ဆုံးဖြတ်ခွင့်ပေးပြီးသားပါမောင်ဖေကသဘောတူရင်ချုပ်ပြပြကိုဖွင့်ပြောလိုက်မယ်လေစိတ်ချပါချိုရဲ့မောင်ဘက်ကလေမောင်သဘောတခုလေပါပြီးတော့ချို့ဝမ်းသာစရာစကားတခုနဲ့ပြောစရာရှိသေးတယ်။ဘာများလဲမောင်။မနေ့ကပဲဆေးရုံအကြီးရုံကောင်ရန်ကုန်ကစားဝင်လာတယ်။နိုင်ငံခြားသွားဖို့ရွေးခါရတဲ့အထက်မှာမောင်းပါတယ်။ဟုတ်လား။ဝမ်းသာလိုက်တာမောင်ရဲ့။ဒါများခုမှပဲပြောတော့လေ။မောင်လည်းပဲခုနကမှသိရတာချိုရဲ့။အဲ့ဒါတိတိချင်းချို့ဖွင့်ပြောတာပဲ။မဟိုသွားရင်ဘယ်တော့ကြာမှလဲ။2 နှစ်လောက်တော့ကြာမယ်ချို့။ဒါကြောင့်မလို့မသွားခင်စိတ်ချသွားအောင်စိတ်စားထားကြမယ်လို့ပြောတာပေါ့လက်ထပ်ဖို့ကအဝေးလို့သိတာပေါ့နော်မောင်လည်းပဲသွားကြပါမလားချွေဒါပေမဲ့ခုဟာကဘဝတိုးတက်ရေးအတွက်မလို့ဒါမျက်စိစုံမိတ်ပြီးသွားအောင်ပါအဲ့တော့မသွားခင်နေမှစိတ်ဓာတ်ဖြစ်အောင်လေချိုးဘက်ကလူကြီးတွေကိုဖွင့်ပြောထားတော့နော်ဖေဖေကတော့ချို့သဘောတစ်ခုတည်းပါဒါပဲနော်မောင်ကိုကြရဘာညာဘာမှမကြားချင်စိတ်ချပါချိုရဲ့မောင်မကဘယ်တော့မှသစ္စာမပြည့်စရာချိုးဖေကစပြီးသစ္စာဖောက်တယ်ဆိုတာလေဘယ်တော့မှမဖြစ်စေရဘူးဘာတက်ခါလဲဆရာကြီးဒီက3ရက်ရှိပြီမကြဘူးဟုတ်တယ်ရွေးတယ်နော်တက်တယ်ဖျားတော့ရှိသေးတယ်နော်နေပေါ်ကြည့်ဆရာမဒီပေးရှောင်းတဲ့ခရုစိုက်ပေးပါဟုတ်ကဲ့ရေးကြည့်ရင်ကြည့်သလိုကျွန်တော်ရှိတော့ပို့ပိုက်လုပ်ပေးဟုတ်ကဲ့ချိုးနဲ့မင်းနဲ့ဆက်ဆံကြတာတမျိုးရှိပါလားဘာဖြစ်လို့လဲဆရာဟာလိုအပ်တာလေးပို့ပြီးညနေကြောတင်းနေလို့ဟာဒါတော့ဆရာရဲ့တာဝန်ကြီးဆိုတော့လေတာဝန်ရဆက်ဆံရတာပေါ့တခြားအချိန်ဆိုရင်တော့တမျိုးပါဆရာဟာငါတွေ့ဦးတဲ့နတ်စမနဲ့ဆရာဝန်တွေအတွဲတမျိုးပဲရဲ့ကွာမင်းကြတာအဲ့လိုပေါ့ဒါတော့ဆရာရဲ့ကျွန်တော်ကတော့ကျွန်တော်လိုပဲကြီးမှာပေါ့ဒါပဲတော့စီမောင်စင်ဝင်နိုင်ငံသားမသွားခင်စိတ်သက်ထားကြရအောင်ကိုယ်ကလည်းကမှတကယ်ဖြစ်နေတယ်ကိုသားကိုတခုံးပြောစီကဲဒါဆိုလဲနိုင်ငံသားပြန်လာမှနေကောင်းရက်သားရွေးပြီးလက်ထပ်ပေးလိုက်ရအောင်တဲ့ကောင်းကောင်းမင်းဒီတော့ခေတ္တနဲ့ချိန်ထားတယ်လေဩသမီးရဲ့သမီးကိုကမှမလာဘူးတော့ခေတ္တရစောင့်နေမှာမင်းရဲ့နောက်နေ့မှလာကြတာပေါ့အားပြန်လာတာနောက်ကြတာဟုတ်မခင်ရလို့သားလေးခုပဲပြန်သွားတယ်သူတို့ကဘာကိစ္စရှိလို့တယ်လဲမင်းဖေရှိစဉ်ကလေးကသူစီစဉ်ထားခဲ့တာလေဖေကဘာတွေစီစဉ်ခဲ့လို့လဲအားနဲ့စိုးစိုးလက်ထပ်ပေးလို့လေဒါတော့မဖြစ်နိုင်ဘူးမင်းဘာဖြစ်လို့လဲသားကျွန်တော်နဲ့စိုးစိုးဆိုတာငငယ်တွေကမောင်နှမတွေလိုနေလာတာအေးအဲ့လိုရင်းနေတော့ပိုကောင်းတာပေါ့သားရဲ့မဟုတ်သေးဘူးမင်းဘာလဲသားဒါမှချစ်သူရှိဘာဘာမှချစ်သူရှိတယ်ဘာဖေဖေမဆုံးနေနဲ့စီစဉ်သွားတာသားလူကြီးချင်းစကားတွေလည်းလွန်ပြီးပါပြီမမေတို့မျက်နှာမပြက်ပြရသေးနဲ့သားရဲ့ကျွန်တော်လည်းကျွန်တော်ချစ်သူကိုနိုင်ငံခြားမသွားခင်စိတ်သက်ခဲ့ပါမယ်လို့ဂရုပေးပြီးပြီမမေဟာဒုက္ခပါပဲသားရဲ့ဒုက္ခပါပဲမမေတို့လူကြီးတွေစကားလွန်ထားပြီမမေတို့မျက်နှာပြက်ရတော့မှာမမေတို့ဘက်ကဒီလောက်တောင်ဖြစ်နေတယ်ဆိုရင်လည်းကျွန်တော်ချစ်သူကိုပေးထားတဲ့ကလေးကိုကျွန်တော်ဖျက်ပလိုက်ပါမယ်မမေဟ
ဒါမဲ့ကျွန်တော်နိုင်ငံခြားကိုလုံးဝမသွားတော့ကျွန်တော်ဘဝရည်မှန်းချက်တွေအားလုံးကိုလည်းလက်လွတ်လိုက်တော့မယ် ဒါဖေဖေဖြစ်စေခြင်းနဲ့ဘဝရည်မှန်းချက်ကိုတော့မဖြစ်ပါနဲ့သားရဲ့မဖြစ်ပါနဲ့မြေရနေတာကမှမြေရနေတာကမှ တားမှလည်းနေမရှာတဲ့တားချစ်သူကိုဂတိမဖြတ်ချင်လို့ပါမမေတားကိုနားလည်ခွင့်မပေးပါတော့ ကြည့်ပါဦးမမေရဲ့ဒါလည်းသမီးရဲ့သမီးတို့တော့ရှော့ခဲ့ပါပြီမမေရဲ့ဒီမှာသူတို့တွေစစ်ဆက်လိုက်ကြပြီတဲ့ဘာတလို့ပိချသေးတာပေါ့ဆွေဆွေပိတ်တော့ပိတ်ပြီးပါပြီအစလာတော့ခုံငင်းထမမြတ်တယ်ဆိုခုတော့ကိုယ့်ကိုရင်အောင်မကွာပြုစုယူရမယ်ချွေးမလောင်လေးရထားလို့အကျဉ်းနဲ့ဒီကျဉ်းလိုက်ရတယ်မပြောပါသမီးပြောပါမင်းစိတ်ကျဉ်နေတော့ပြောသမှာမင်းပြောတော့ကိုခါမှာကိုရောက်လာဘူးကိုကစုံတဲ့စုစားရယူရပေါ့ပါဒီမှာဒီသားလေးတယောက်တည်းရှိတော့သားလေးသိခင်ရမှာဆိုလို့ကိုသိခင်ရရတယ်ဆိုလို့သားလေးတော့လည်းရောပြီးတော့တကယ်ကြီး哦，现打了，被强打的，讲嘛打你了，啊，些关系不，好吧，等下你不好呀吧，我的医院现在标了，好吧，等下你，没标的苗，我看把别路啥标的了，没见到，我把那不要么等下你标啊，我把那不要，好了，你妈没见到。အခုမှတော့ဘာလို့ရတော့ပါလဲကိုပိုင်ဝင်နေကိုပြန်လာကိုဒါနဲ့ကခလိပလိုက်ချင်တော့တာပဲဒါရဲ့ဒါတဲ့ချမ်းသာဖို့အတွက်မမေသူများပြောဆိုတယ်များရဲ့ခါပြီးသူများစတူကမမျိုးနေရပါဘူးတာရဲ့ ဟဲ့မလေးမမင်းလာလေးကြားလိုက်တာမချိုးပြီလားဆက်ဆက်စားလာတယ်သူ့ကိုတွက်လက်နေရမယ်နော်အလုံးနဲ့ကိုယ်ကိုယ်ခွက်ကြကန်းကန်းမှာစားလာလားလာမယ်ဘာဆိုင်လို့လဲဘုဘီဘုမဆော်ရေးဘာနဲ့တော့လဲတော်တော်မှတ်နေတယ်လားဟုတ်ကဲ့ဟုတ်လားဒီကပြီဟာမိဒီတခါတော့တီတိစေတနာမငြင်းအောင်တော့ကိုမေမေတောင်းဝေဒီပိုင်းမလောက်ကြလဲရှင်းပါဟုတ်ဥဒ္ဒကကောင်းတဲ့ကောင်ထီပေါက်တာကွာငါတကားအလဲလဲကြောက်ရှင်းမဲ့လူကွာဘာလဲအလူကဆက်တော့ထပ်နေတာမှာပြောရစရအားမလားရဲ့ဒီဘာမှမဖြစ်ပါဘူးညနေကြရင်သမီးဆောင်မခေါ်ခဲ့မယ်နော်ဖြစ်ဖြစ်အကြောင်းဖြစ်ဖြစ်ကြည့်ပါတဲ့ကြီးရဲ့ဖြစ်ဖြစ်ဒီတောင်းတော့မကြုံနိုင်တော့ပါဖြစ်ဖြစ်ညလုံးမိတ်မသွားငါသမီးကိုမာစီအစီအမာခဲ့ပြရစီ ဘာများလဲပြည့်သမီးမောင်လေးကျင်ရတယ်ဆုံးကတဲ့သမီးတောင်းပြီးပြပါလို့ဖြစ်ဖြစ်ပါခဲ့ကြည့်သိချပါပြည့်ဘယ်အခြေမျိုးနဲ့ပဲရောက်ရောက်သမီးမောင်လေးကိုသမီးဘဝနဲ့ရင်းပြီးပြုစုစောင့်ရှောက်သွားမှာပါဝိသလိုက်တာသမီးဝိသလိုက်ပြပြသေးမယ်ဆိုရင်ပြပြပါပြီသမီးအေးနေတော့အခုတို့ဆင်းမဲ့ထွက်မှာခေါင်းဆောင်ကမင်းဒုတိယခေါင်းဆောင်ကငါမင်းတို့နင်တို့အလုံးငါခိုင်းတာတော့ဒါပဲအေးပါနေနဲ့ရှိရနေလောက်ကြပါကိုမင်းကတော့အားနာပါတယ်ကွာအဲ့ပါလေကျွန်တော်အခုပြောထားအောင်လေအခုကအားလုံးစုပေါ်မင်းလောက်ရမှာနော်ဘယ်သူမှခိုးလို့မရဘူးတော်ကြဆာရန်တွေမှာဒုက္ခရောက်တယ်အင်းပါဟုတ်ကဲ့ဆရာမဆို
ကိစ္စရှိ သူ့ဖေလဲတန်ဖြစ်နေ ဩကိုရှင်းသွား ဟုတ်ကဲ့ကျေးဇူးပဲ တယ်တကယ်ချောချောကိုငါ့ကိုပြောပြတာလို့ပြောလိုက်နော် ဟုတ်ကဲ့ ဘာပါပဲကြံมาတော့လေကွာလက်ဖိတ်လေးပါလေစဉ်းတော့မင်းကအောင်မသေးကြပါလေကွာ ဒီနေ့ငါအောင်မဖြစ်မှာပေါ့ငါတို့မှာငါမှလှုပ်ရှားပဲရှိတာအရင်တော့ဦးလေးလှုပ်ရှားရှိတော့နေပါချောင်းနေသေးတယ်အခုဖေရလည်းနေမကောင်းဆိုတော့ဘုံဝင်ရမရှိဘူး ဒီနေ့ရောက်ဘာမင်းတို့ဆန်လို့လာလား ဟေးဘာဖြစ်လာလဲဟေးအဖေစိုးမိတယ်ဒီစမ်းမဟုတ်ကွာဒီလေပါဖေရဘာဆရာဝန်ဖြစ်တာဟုတ်တွေးမသွားရရှာငါလည်းမပြုစုလိုက်နိုင်ဘူးကွာမင်းတို့ငါစိတ်မကောင်းပါဘူးကွာဖြစ်လာမှတော့လေဘာတတ်နိုင်မှလဲတကယ်ချင်း မင်းအဖြစ်ကိုချင်းစားပါလေကွာမင်းမတန်ကြိုးစားထဲမှာလည်းရေးထားတယ်ဆောင်းမွဲတို့ကဂယုစိုက်ဖြေပါတဲ့ပြန်လာဖို့မလိုဘူးတဲ့ ငါဘောကောစိုးပါတယ်ကွာကို့ဖေတည်တာတော့နောက်ဆုံးနေနဲ့တော့ကြောခွင့်မရ ဒါတော့ကွာဘဝအတွက်အရေးကြီးတဲ့အချိန်နဲ့လေးလိုက်ရတယ်လို့ပဲဖြေလိုက်ပါကွာ မေမင်းကလည်းရက်လဲတာတော့မှမလားဩတားရဲ့မင်းကစာမွေးရှိတယ်လေမင်းမချုပ်ပူတိုင်းကလည်းမလာပါနဲ့လို့ပြောရတယ်မလားတားရဲ့မချုပ်ရမရှိဘူးဟောရှိပါလေရှင်ထိုင်ပါနော်ထိုင်တားရဲ့မင်းမချုပ်ခေါ်ပြထိုင်နော်မိုင်ဒီတော့ဒီမှာလည်းဒါမလို့ပါလေဒီနေ့မှပြည့်နေတာဆိုတော့လက်ခံတော့မှလားကျဲနေလေးကြီးလာတာတော့အားလုံးလာပါလေဒီပြေးတဲ့လူလည်းပြေးသွားပြီရဆရာရှိတယ်ဆရာတို့လူချင်းနေပြီဟုတ်ကဲ့တော့ဒီမှာကျိုးသားပါမယ်ကျိုးသားတော့ဟုတ်ပါပြီအချိန်တော့ကန့်ပတ်ပေးဦးမှာပေါ့ဟုတ်ကဲ့တည်တဲ့လူအတွေ့ရတော့ကစီဘမတင်စေရပါဘူးတော်တော်ထောက်ပြောပါကောင်းပြီဒါဆိုညီကိုအချိန်တစ်လပြီးပေးမယ်တစ်လကျကြော်သွားရင်တော့လုတ်တင်လုတ်ထိုက်တာမှန်တယ်များအားလုံးကိုတော့လုတ်ရမှာအဲ့ဒီခါကျမှညီငါ့ကိုအဆုံးမဆုံးနဲ့နော်စိတ်ချပါ ငါလည်းဒီရက်တွင်ရက်ကန်းစင်ရငွေတွေပြန်ရမှာပါညီမလာနိုင်ရင်လည်းဒေါ်နုတာလေးလွှတ်လိုက်တော့ စိတ်ချပြရစီနော်အဘကျော် သိချပါ ကျမမှလည်းရှိတဲ့ပစ္စည်းတွေရောင်းတာငွေရမပြည့်လို့ဒီလောက်ကိုပေးရမှာမလို့ပါကျမသွားမယ် ကောင်းပြီ သမနေရောညာရောသူတီတီစင်းနေရလို့မှားမှားရင်းတွေဖြစ်နေတာလားနေရောကောင်းနေတာခွင့်ရောယူမလား ကောင်းပါလေဆရာကျမခွင့်မယူပါကျမရဲ့ကိုယ်ရေးပူတာကိစ္စကြီးသိနေသွားတော့ခုလိုဖြစ်ရတာပါနောက်အဲ့လိုဖြစ်စေရပါဆရာရဲ့ ကျွန်တော်ပါညာကူညီအောင် ရပါတယ်ဆရာလို့ပါ ဟဲ့မင်းပြန်လာမယ့်ရက်ကိုကြိုပြီးတော့ငါတို့ရှိကိုတန်ကြိုးကြိုက်လိုက်အောင် နေပေါ့မင်းတို့မပြောင်းဘူးလား မပြန်တော့ဘူးကွာ practice ရအောင်ဆရာတွေနဲ့စိတ်ရုံလိုက်စင်လိုက်အောင် ငါတို့ဒီခေါက်ပြန်လာရင်အဆောင်မှာနေခြင်းမနေပြတော့မှာဘာဖြစ်လို့လဲဆိုတော့ငါမှလည်းကြောက်တဲ့ဖြစ်သွားပြီလေအဲ့တော့သူနဲ့တူရန်ကုန်မှာနေဖို့စီစဉ်ခိုင်းရမှာဒီကွာ မနေ့လည်းချစ်ချစ်ဆင်းပြီးဆင်းပြီးတော့မလည်းမရဲ့ကိုမှမရှိဘူးမကိုနေကြတာမဟုတ်ဘူးရှိတဲ့ပြည်ကြီးရောင်းတာကောင်းတယ်ဒီဆောက်လို့လည်းနောက်ပြီးဒီလိုတော့ချစ်ချစ်ဘုလိုလက်ကစားသမားရတလားတလားအပြင်းမြင်မနေ့ချေတာတုံးနေရတာ အမေကိုမင်းမရလည်းဘလို့ကြီးလေဒီကိုခဏပြန်လာပြီးတော့ဘာကြီးကူကြောပြီးတာနဲ့ပြန်သွားတာပဲ
တာလေသူစင်းကိုဆင်းရမယ်ကိစ္စရှိသေးတယ်လို့ဘာတာရဲ့ ပြန်သွားတာရေးမကြည့်ဘူးမေရဲ့မမချိုပတ်စံကိစ္စဘယ်လိုဖြေရှင်းကြမလဲ အေးဟုတ်တယ် ဒေါ်လေးတို့ပိုင်နေနဲ့ဟိုဆရာဝန်စိတ်သက်တော့ဒေါ်လေးတို့ဘာတတ်နိုင်တယ်လဲ ဇလန်းကမဆုံးသေးဘူးငါဘလောက်ပိုင်နေဆိုတာမင်းတနေ့သိရ 因为今天月啦， ဆံပြေကောင်းမှဆိုတာအဖကြွားပြောတယ်သူနောက်တစ်ပတ်လောက်နေမှကြာဖန်ပြီးလုပ်ပေးမယ်တဲ့ 那拜老太那么老不卡，那么就不要了嘛。卡呗。哎，对了， ကြောက်ပါ 好嘞，这才没事。好嘞，咱们去不得了。 တခြားကိစ္စတော့မရှိပါဘူးသမီးကိစ္စကြောင့်လာတာ 先，就给啥？把伢来得了。 သမီးတို့အိမ်ကိုမခင်ဟာလို့စီမှာ9000နဲ့အပေါင်ထားတယ်ဆို ဟုတ်ပါတယ်ဒီဒီရှိနေတယ်ကမောင်လေးကျောင်းစီအတွင်ဒီအိမ်ပေါင်ထားတာပါအဲ့ဒါမနေ့ကမှမပေးနိုင်ရင်ဒီအိမ်ထူအပ်ရတော့မှာ ဒါနဲ့များသမီးရင်ဒီကိစ္စကိုစောစောဘာလို့တော်ဖွင့်မပြောတာလဲဖွင့်ပြောပေါ့ပဲ ကိုကူသူများမပေးချင်ဘူးပါကျမလည်းတက်နေတော့ရှာတာပါပဲကိုလာလေးရှော့လိုက်ပါမယ် ဘယ်ကိုဟုတ်ပါမယ်သမီးရဲ့တားနဲ့ပတ်သက်လာတော့သမီးလေးမပေါ့တားမရှိတော့သမီးကိုဆောက်ရှောက်အောင်တာဝန်တော့မှရှိတယ် ဒါဆိုချုပ်ပါတော့မလဲတော့ ဒါဆိုမနေ့ပြန်ကြရင်မခင်အောင်တော်ရဲ့ကြည့်လိုက်အကောင်းဆုံးဖြစ်အောင်တော်စီစဉ်ပေးမယ်နော် ဝမ်းလိုက်တဲ့တော်ရဲ့ကြည့်ဖို့လေးချုပ်ဒီတည်းမမိပါဘူး ဒီစကားကြားတော်ဝမ်းသာလိုက်တာကွယ်ချိုတဲ့ဒီအိမ်ကိုလာခဲ့ပါဆိုလို့လာခဲ့တာချိုလာပါလိမ့်မယ်တကယ်ကြီးမင်းငါးတောင်နဲ့တူတော့ပါဆွေအားလည်းပေါ့မင်းဟာမင်းကျွေးမအတွက်တော်တော်တန်ရောစီကြီးလိုက်တာပြောပါတယ်ကိုကစားနေမှာပတ်သက်ပြီးလုပ်ပေးရတော့ဝတရားရှိလို့ပဲကိုကတော့ချိုဟာဒီပိုက်ဆံကြီးမပေးနိုင်လို့အိမ်ကိုရောက်ပြီးဒီမြို့ကထွက်သွားကိုလုပ်လိုက်တာ ကိုရတဲ့ရှိပတ်စံနဲ့ရပြီပဲဥစားဒီစကားကြီးစက်မပြောပါနဲ့တော့ ပြောရမယ်အခုဆွေလုံးပုံကကိုသမင်တက်ခေါ်ပြီးအရှက်ခွဲတာနဲ့တူးလေလားဟောရတော့တကယ်ကြီးမဟုတ်ပါဘူးကွယ်မတော်ရသေးတဲ့ချွေးမလောင်းလေးပဲကြတော့တာသေးတဲ့လုံးပေါက်လာတဲ့ပငယ်ချင်းပဲကြတော့ငါသေးဆိုတဲ့သဘောမျိုးနဲ့လုပ်နေတာလားမဟုတ်ပါဘူးတကယ်ကြီးမဟုတ်ပါဘူးမင်းကျင်းတဲ့ကောင်ကတော့မကျင်းတဲ့မင်းရိုက်တော့မှမင်းရဲ့ကိုခါမတော့ပါဘူး တော်ပါတော့မမေဟာယူစီယာရှိရယူပေးစာရှိရပြီးနေသမီးတို့ပြန်ကြပါစို့တော်စားဘေးလိုကြောင်းလိုက်မကောင်းပါဘူးမမေဟာ 哦，都弄你那里啊？刚有哪个米？起码给，哟，起码明天过年带干净的，过对人没么拿的，没对人搞哪路？咋的？别拿你抓没？ မမေကစိတ်ဆိုးလို့ပြောတာပါမမေတို့သမီးတောင်းပန်ပါရနော် 看着没？哪里？ သမီးကိုလည်းပြန်ပြပြပါ ပြောတာအားလုံးဒီမှာကြားပါတယ်အဲ့ဒီတွေ့
စိတ်မကောင်းပါဘူးတော်ဒီကိစ္စမှာပတ်သက်ပြီးတော်တို့တိုင်ဝမ်မှာတော်နဲ့နာမကြက်တော့ခုနတို့ကတမီးနဲ့ကိုယ်စင်ရတော့ဟုတ်ပါတယ်တာဖေဖေမဆုံးနေရတယ်လူချင်းချင်းစကားလုံးနေကြတာပါဒီမှာတော့ပေါ့ပါတယ်တော်ကြည့်ပြီးတက်ပါတယ်လူရှိရဲ့ကျေးဇူးတင်စကားကြားတော်ဝမ်းသာပါတယ်ဒါပေမဲ့ကျေးဇူးတင်တာတဲ့ရုံနဲ့မပြီးဘူးကျေးဇူးဆက်တာကိုလည်းလုပ်ပါတယ်တော်ပြောတာဒီမှာတော့မပါဘူးတေးပြီးချာရသမီးလေးစဉ်းစားရင်သဘောတော့ကိုလာပါလိမ့်အဲ့ဒီတော့မှသမီးအဖြစ်ပြီးပေါ့ဒီစားကျမဆုံးဖြတ်ခြင်းနဲ့ကျမတို့ကြည့်လို့ဆက်တာပါဝန်တိုင်တာသမီးလေးတော်ဝန်တိုင်တာယေရှုတရားပြတဲ့သမီးလေးဘယ်တော့မှမဆင်ရပါဘူးသမီးလေးစိတ်ချမ်းသာပါစေကိုယ်ကျမအိမ်ရောက်ချင်ပါလေတော်ဟမ်ကိုယ်စင်ဝင်နဲ့ဆက်တဲ့ဖြတ်ချင်ပါဒါနဲ့တော်ရစီတင်ပေးမယ်လေသမီးတို့အိမ်အတွက်ကောသမီးမောင်လေးကြောင်းပြီးတဲ့အထိတော်တာဝန်ယူပြီးသမီးတို့အိမ်တန်ဖိုးတဲ့ငွေသိန်းတိတိတော်ပို့ပေးမယ်သမီးကျေးဇူးတင်ပါတယ်တော်လာခင်ဗျားဆယ်အောင်ပြီးเนี่ยမန္တလေးကပျောက်သွားကြဗျာဟိုနေစမောင်ဘယ်လိုနဲ့ဘယ်လိုဒီလိုကြီးပွားသွားတာလဲဟမ်ငါ10တန်းအောင်တော့အေးမနဲ့ရတယ်အေးမနဲ့ရတော့ရောက်ခမလုတဲ့လူတွေဟောဒီရန်ကုန်ကအိမ်ကြီးရဲ့လေးဘင်းကားတစ်စီးငါ့ကိုထောင်ပေးတယ်အခုရောက်ခမမရှိတော့ဒီအိမ်ကြီးငါပိုင်သွားဘူးခင်ဗျာပွားတာပဲဗျာယောမင်းကြောင်းပြီးပြီနေကောင်းခင်ဗျားတို့ကနှစ်ခန်းဆိုတော့ဒီဘက်ခန်းရောဘယ်လိုရှိဘူးမှမနေပါဘူးကွာဟာအဲ့ဆိုတော့ပဲကျွန်တော်တို့ငားပါလားဟောမင်းကမိမရနေပြီလားဟာမဟုတ်ပါဘူးဗျာဟုတ်ကျွန်တော်အမမန်းလေးနေရန်ကုန်ပြောင်းလာတော့မှလေအဲ့တော့မမနဲ့ကျွန်တော်နဲ့အတူနေဖို့ပါဟာဒါဆိုအဆင်ပြေတာပေါ့ကွာငါတို့ကအိမ်အောင်စုများတဲ့လူဆိုမငားချင်ဘူးကွာငါတို့ကလည်းကလေးတွေများတယ်မလားဒါပေါ့မင်းတို့နှစ်ယောက်နဲ့ဆိုတော့အဆင်ပြေတာပေါ့ကွာကျေးဇူးတင်တာဗျာတကယ်ပဲတော်ခဲ့တာဆိုချစ်ရဲ့ကျူးတယ်ပြီးခဲ့တဲ့တန်းနဲ့ဟောက်ခံနေတာဘာဖြစ်လို့အိမ်ကိုရောက်လာလဲကျမကြောက်တယ်ဒီမှာနေရတာမတက်တယ်လို့ပါโอ้တို့တွေလည်းရှိတာနဲ့ဒီကောင်ဘယ်ကိုပြောင်းမှလဲဆွေမျိုးရဲ့ရှိတဲ့နေရာပေါ့ဟဲ့ချစ်ဒီရုံးကပြတ်တာကြီးပြောအိမ်ကြောင်းလို့စီတယ်လေဟဲ့မင်းနဲ့မီးလေးနဲ့ပြေးလဲနေတယ်လို့ကြောက်ကြောက်ကြောက်တကယ်ချင်းတော့မယုံ
都忙哪来着？妈的，刚生的，我过来干嘛去？我这个啥去干嘛？干嘛嘛的？啥去到这里？俺别跑。လူတွေကကောင်းတက်ပြီးတော့စီးရဲကန်လိုက်တာလည်းဘာမှကြည့်မဆိုင်ချင်တော့ မတော်တဆဖြစ်တာပါလို့တောင်းရပြီပဲရှင်ကျင်းတတ်ပါတော့နော်ဟုတ်သူကပြင်းပြင်းမော်လား ကိုကြီးချွတ်ချင်တဲ့ဟိုဒဇင်းနဲ့ဒဇန်းနဲ့လေ ဟုတ်တယ်လေဟဲ့ဒါဒဇင်တငယ်ချင်းစီဝိုင်းတက်ကတူကနှင်းနေနဲ့ကဲတငယ်ချင်းကွာမင်းလည်းဘာမှလည်းဖြစ်တာမဟုတ်ချင်းချင်းနေပဲကျင်းတတ်လိုက်ပါတော့နော် ဘာလို့ဘာမှဖြစ်ရမှာလဲကွာကန်ကောင်းလို့မသိတာတိတ်တိတ်ဝင်တိုက်တယ်မင်းရတယ် အမေလောက်တာမှပုတ်တာမတော်တဆပါလို့ခါခါပြောနေရတယ်ကဲကိုကြီးကျွန်တော်ပဲပါမယ်ကျွန်တော်လိုက်ဖို့ကြမယ် ရပါလေပုတ်ပြပါလေရကိစ္စမရှိဟုတ်တယ် မင်းနဲ့တော့နော် 对呀，没那个什么的，没什么，没，没有什么，အိုက်တာ 那是不好的。我这里不录了片了嘞，我这么这么我都到讲了。哎，我哪里呀？别了，哎，好，ဘာလဲမလဲ 不好意思，不好意思，妈不，都来吃，都来吃，闭眼了，ကိုမင်းမင်းနဲ့တို့တက်လိုက်ရတယ်လေပြီးပြီ ဩခစင်ကလည်းကိုနေရပဲမင်းမင်းကိုကားနဲ့ပုတ်ဆွဲသွားတာလေ ဟုတ်တယ်ကိုကြီးဆွေးရလဲတမင်လောက်တော့မဟုတ်ဘူးလို့ပြောပြီးတော်တဆဖြစ်တယ် တမန်တော်ဟိုလေခဏစကားပြောတာလည်းတော့လီတန်လေးပါရှော့ပြီးပြောမှာဟုတ်တယ်လီတန်ကမှတော့ လေးတန်းမရရှင်းဘာလို့ရှင်လို့လဲဟမ်ကျမရှင်အိတ်နေရတောင်းမှန်ပြီမကျင်တော့သေးဘူးလား ကျင်းနေဘူးခဏတော့မှလည်းလီတန်မာရီကြောရင်နေဦးကြ ရှင်ကျမအဲ့လိုမတောင်းမှလို့ဘလို့တောင်းမှန်မှာထိုင်ကြတော့မှာ ကြောတင်ကြောမှာပဲ ဟာမလေးရောကိုမင်းတော်ကြပါတော့ဘလို့ဖြစ်တာလဲစတာလဲပြန်ဖြစ်နေပါပြီကိုမင်းနေရအဲ့လိုပဲစကားပြောမတတ်ဘူးဘူးဆက်ဆက်နဲ့စိတ်ရတော့ကောင်းတယ်နော် ကျွတ်ပြလိုက်စမှလို့ဆင်ရဲ့ကျွတ်ပြလိုက်ပြီးတယ်လို့အဲ့လိုမပြောရဘူးလေကျွတ်ပြလိုက်ပါလို့ အဲ့လိုတိုင်းမျိုးနဲ့ဆိုတမျိုးပါပဲ တော့ဒါကဖုန်းပြောပြပြီဒါဆိုအဲ့လိုပဲပြောနော် ကဲကိုကြီးအသာပြီမိတ်ဆွေလည်းဖြစ်သွားကြပြီနောက်တွေ့ရင်လည်းရမဖြစ်ချင်းဒီလေးအေးလေးနော်ဒီနေ့ပွဲအဖြစ်မောင်မင်းမင်းနဲ့မန်းနှင်းနှင်းတို့ရဲ့မိတ်ဆွေဖြစ်တဲ့အထိတ်မှဖြစ်နှင်းနှင်းကကျွေးမွေးအခမ်းနဲ့ပွဲဖြစ်ပါတယ်ခင်ဗျာ ဟုတ်တယ် အခုလိုကျွေးမွေးတဲ့အတွက်ကျေးဇူးလည်းအများကြီးတင်ပါတယ်ခင်ဗျာနောက်ဆိုရင်လည်းကျွန်တော်တို့ကအလက်ကျွေးမယ်ပေါ့အခုလိုပဲလိုက်စားပေးပါမယ်လို့ တို့အဲ့ဒါအများရကျွေးနိုင်ပါစေမွေးနိုင်ပါစေတမလို့ဆက်ကျွေးနိုင်ပါစေလို့ကျွေးနိုင်ပါစေမပါသေးဘူးဘာလို့လဲအများလိုက်စားနိုင်ပါစေဝါနိုင်ပါစေသူ့တောင်းရမယ် ဒီနေ့ကစပြီးသူတို့နှစ်ယောက်တစ်ယောက်နဲ့တစ်ယောက်ဒီလက်ထိပို၍တိုးပြီးတော့ချစ်ခင်နိုင်ပါစေလို့သူတောင်းဆန္ဒပြုလိုက်ပါတယ်ဗျာ ဟုတ်တယ်အဲ့ဒါမှငါတို့ကလိုက်စားလို့ရမှာဝါစီဗျာ သူကကိုထိန်နေသူကတော့ကိုနေစီသူကကိုမင်းမင်းနဲ့ဒီစလုံးနဲ့အတူတူပဲမလို့စိတ်တက်ကိုဖိုင်နဲ့တောင်းနေတာ ဒီပုတ်ပဲသမီးရဲ့တငယ်ချင်းဆိုတော့မမီတို့ကခင်တတ်ပါတယ်မမီတို့အိမ်ကိုရွှေမျိုးပြင်းချလို့သဘောထားပြီးဝင်ထွက်သွားလာနိုင်ရဲ့မမီတို့ကအစင်တန်းခွဲတတ်ပါဘူးကွယ် ချစ်ရဲ့အကြောင်းရင်းအတိတ်ပဲဟာအ
Sing alone, Jare, doing that. Big about my fetching car, but the floating out, hello, green love. Yellow, Yachi, young, Chisola. A tweet, a tea young, a Chisola. Blue to the ground, good night,ဒီကိစ္စကိုကျွန်တော်လုံးဝလက်မခံနိုင် ဒီစာရေးကလားမင်းကမလေးလက်ရေးမဟုတ်လားသားရဲ့ ဖိုးလက်ရေးဆိုတာအမှန်နဲ့မနေဒါပေမဲ့ဒါမလေးစနစ်ပဲဖြစ်ရမယ် ဖယားကြီးဒါမင်းကိုဆွဆွဲနေတာ ချိုခုပဲမှလည်းမလို့ကျွန်တော်ပြောပါ သူဘာမှရှိလို့ဆိုမင်းဘယ်လိုလုပ်သိမှာလဲခုနေမှာသူရှိမှာပေါ့သားရဲ့ မရှိဘူးမမေဟာအခုစိတ်ရောကလည်းလှုပ်ထွက်သွားအိမ်ကိုလည်းရောက်သွားတယ် ကဲဘလို့လဲမရွှေနေမိတ်ဆက်ပေးတော့ငါတို့တွေကမိတ်ဆက်ပေးလိုက်ရတာပြေလေမဲ့ပြေလေလို့လေငါတို့လည်းဘာမှမသိလိုက်ရပါလားအင်းလေအဲ့ဒါတော့လူတော်အကြည့်ညာတော့ငါလည်းပြေပေးတာလေဘယ်မိတ်ဆက်ပေးရငါဘာမှမသိရပါလားအမေမညာနဲ့ဟိုမှာမိတဲ့ဆက်ကြီးကိုတင်လေးတေးတေးချာချာပြောလိုက်တာပြောတန်း ဒီလိုတော့နောက်တာပဲပြောပါဆိုရင်ပြောကြမှာပေါ့ကဲဘယ်ညောပါလဲဗျာပြောလို့လား ဟုတ်တော့နီးရောလာမင်းလားမပါမချင်မပြန်ဘူးဟာအိမ်မှာဒိတ်တော့မှလို့လည်းမရှိဘူးမမလည်းမရှိဘူးဘာမှလည်းမချက်တော့စားစားလည်းဘာမှမရှိဘူးငါစားနေတယ်ဆိုငါ့ကိုကြိုပြောပေါ့ငါကြိုလုတ်ထားမှာပေါ့အော်ဟဲ့လောက်ထားတာမရှိလေငါတို့နဲ့စားဖို့ဘိုးပေးဟုတ်တယ် ဘိုးပေးအောင်ဒါမဘိုးပေးရမယ်အရွယ်ကြီးပဲပေးမပေးရဖို့အရေးကြီးတယ်ပေးမှလားမပေးဘူးလားဒါပဲပြောပေးမယ်နော်ပြန်မအိမ်မှာလာ နော်ပါ အိမ်ထဲမှာအေးစေးသွားနေပါလို့ပြောလို့မရဘူးဒီမှာဆန်ရွက်လားရှုပ်နေတယ်ကွာ ရှုပ်တယ်မပေါ့မမရဲ့ကျွန်တော်မမလာပြီးကုလို့ပေးနေတာ မလေး တကယ်ပြောတာကျွန်တော်အားရစီပါလို့မမပြည်တယ်မလို့ကပ်ပြီးကုလို့ပေးတယ်ဆိုတော့သိပြောတာပဲ ဟုတ်ပြန်ပြီဒီမမောက်လာချဲညာ ချွတ်တာမဟုတ်ပါဘူးမမဟာလေပြောတာရှိတယ်မနေ့ကကြားလို့ရှိရလေကျွန်တော်တကယ်ကြောက်ကိုအေးခေါ်လာမယ် ဟဲ့ဒါညဆန်းလို့ဒီငယ်ကြီးတဲ့အိမ်မဝင်ထွက်စားတော့နေရတာပဲမလားမနေ့ကခေါ်လာမယ့်တကယ်ကြီးကစားနေတယ်မတူဘူးဘာရဲ့စားနေတယ်တူဒါတို့ရဲ့နင်းမမလည်းကဲမနာလေဟုတ်တယ်မလားဘာမပြောဘူးဟုတ်လားဟုတ်ပါတယ်မမရဲ့ဟုတ်တယ်အဲ့ဒါလေးကမမကိုမိတ်ဆက်ပြီးသမီးတော့ပါလာခဲ့တယ်နော်မောင်လေးအောင်ချစ်သူတွေပါလေရနေမှာမမဘာဖြစ်လို့လဲဘာလို့ဖြစ်ပါ့ကျွန်တော်မမကိုသိပြီးတော့ချစ်ပါလေသူ့ကိုလည်းကျွန်တော်ချစ်တယ်ဒါပေမဲ့မမတော့မချစ်ဘူးဟုတ်တယ်မမရဲ့ကျွန်တော်မိမရသွားရင်တောင်မှမမနဲ့တစ်သက်လုံးမခွဲဘဲနဲ့အတူတူဝင်နေပါခုတော့လည်းပြောတာဗောလေနောက်ပြောကြည့်ရသေးတာပေါ့တကယ်ပြောတာမမကိုအိမ်ဦးကမှတင်ပြီးတော့ကြွေးထားအောင်ပါနောက်ပြီးတော့မမတစ်သက်လုံးအတူတူလုပ်ပြီးတော့ကျွန်တော်ဘူးရသားသမီးတွေကိုထိန်ပေါ့အမေခမလို့နားထောင်နောက်ဆုံးကြတော့ကိုယ့်ဘက်ကပဲရတာပဲအစ်တာပဲမချစ်ဘူးလားလို့တောင်းချစ်ပါမမနော်
ချိုဘေကစပြီးတက်တာဖောက်တယ်ဆိုရတယ်ဘယ်တော့မှမချစ်စရာဘူးလာပြီဟဲ့ကလေးတွေမဟုတ်ကျွေးနေလို့ဒါကျွန်တော်ပြောနေတယ်နင်းပွင့်နေစီဝိုင်းတက်တူတတိယနှစ်ကလေးနင်းဒါကိုယ့်ရဲ့မမချိုးလို့ခေါ်ဟုတ်ကဲ့မတွေ့ရဝမ်းတောင်းငါမောင်ကဘယ်ဆိုလို့လဲရွေးတတ်တာပဲအဲ့ဒီကြောင့်မကောင်းဘူးခဲ့ပါကြဟဲ့သသားလူတွေရှိရလေတော့ချက်ခါလိုက်စားဒီရခက်မပေးဘူးဩအေးအနေချိုးချက်ခါလိုက်တယ်တို့မိသားပြောတော့အနေချိုးလိုက်ခင်စားဟောင်းနေအားလုံးတော့ငါချစ်ထားတယ်ဟုတ်လားမမကလေးတွေကစားနေနေပြီကိုမလဲအောင်စားကြည့်တယ်တခါစားပြီးတစ်သက်လုံးဆွဲသွားရရမယ်ကျုံပါရဲ့မမနာမည်ကချိုးဆိုတော့မမချစ်တဲ့လက်ရလေးတွေကလည်းချိုးပြီးကောင်းနေမယ်ဆိုယုံပြီးသားပါလိုက်ပါတယောက်ကကြွားတယ်လူကလည်းကြွားမြောက်တယ်လူကလည်းမြောက်တို့နှစ်ယောက်ကကြားရတဲ့အချောင်းဝါးကြတာမဟုတ်လားအောင်မနင်းတို့ကျွေးမလို့ဘယ်သူကပြောလို့လဲငါနင်းတယောက်တည်းကိုပဲကျွေးမှာဟဲ့မင်းကျွေးကျွေးလို့ကျွေးကျွေးငါတို့ကမမချိုအိမ်မှာစားနေတယ်မင်းတို့လည်းအခုအောင်သွားစားဟဲ့အောင်လားဒါဒီခေါ်ပြရတော့မမချိုချင်းချီရတာအကုန်စားပါမှာဟုတ်တယ်ဒီကောင်းလေးမမခေါ်တာဟုတ်တယ်ကုံသွားတယ်ကိုစီဝီတော့စိတ်ဆက်လိုက်ပြီကိုမမီတမီတော့သိပြီလားအဲ့ဘာဖြစ်လို့လဲဘာဖြစ်မှာလဲမမီရဲ့သူ့တငယ်ချင်းစင်လို့ဆေးကြောအကောင်လေးဖြစ်နေတယ်ဆေးကြောအကောင်လေးဆိုရင်ဘာမှတော့သဘောမတူစရာမရှိဘူးနောက်နေ့ဆိုရင်ဆရာအောင်ဖြစ်တော့မှာလေအခုအဲ့ကောင်လေးအိမ်ကိုလိုက်တယ်ဒီသူ့အမှန်ကမိတ်ဆက်ပြီးကြည့်ကြည့်ပြီးထဲဦးတော့မမီဟဲ့ဘာမှထင်းကြမလို့လူကြီးချင်းအမြန်ဆုံးသွားပြီးညံ့ပလိုက်တောင်းဘူးလားဒါမမီတို့သဘောပဲလေကြည့်စမ်းအိမ်မှာအကုန်တက်သွားပါတယ်အောင်းမေသူကဒီမှာလာပြီး TV ကြည့်နေကြတာကိုအမလေးအမိုက်ကြလည်းပွားလုံးရပဲကြည့်စမ်းဒီအကြည့်နေပြီးနားမလဲဘူးလားဟဲ့ရှင်အဖေလုံးနေပြီးဒီလိုပဲကြည့်နေလားငါလည်းဒီမှာငေးကောင်းဟဲ့အေးခါလေးခရီးလေးစုနေပါနဲ့သူတို့စိတ်ချမ်းသာလို့နေပါစေငါဒီမှာငါတို့တွေငါချစ်ပြီးသားသူကဒီမှာစားနေကြတယ်ဒီမှာမချိုလဲလိုက်မှာပေါ့ခလေးတွေကဖွားရင်ဖေးရပြောမယ်လို့မရှိအဲ့ဒါကိုပြောတာမမချိုရဲ့တနေ့တလေနေရင်းပဲလေအားလို့တယ်လီဗေးရှင်းလေးလာကြည့်ပါပူမြန်နဲ့နားကိုစိုးနေတာပဲကွာညီမလေးတို့လက်ထပ်ပြီးဗမာနေရမှာလေအမလေးဘယ်ရမှာဒီအိမ်ပဲပေါ့နေဦးမမီးကိုကနေကိုပြောတယ်သူတို့မှာတဲ့မောင်နှမနှစ်ယောက်ပဲရှိတာတဲ့ပြီးတော့သူ့အတွက်ဆိုရင်အမေဆိုလည်းဟုတ်တယ်အမဆိုလည်းဟုတ်တယ်နင်းနဲ့လက်ထပ်ပြီးလို့ကိုကဒီမှာလိုက်နေမယ်ဆိုရင်သူ့အမကိုပြစ်ထားတယ်လို့ဖြစ်မှာဆိုလို့နင်းကိုသူတို့အိမ်မှာလိုက်နေလို့ပြောနေတယ်ကြည့်မမီခုတည်းကမမီတမီအဆုံးပေးနေအေးလေဒီလိုမင်္ဂလာဆောင်မျိုးอ่ะရှားပါအဲ့ခံပွဲလေးပါလို့အဲ့ခံပွဲကလုံးနေကြလို့သေးလို့လားရုံတဲ့လက်မှတ်ထိုးပြီးပြီပဲအဲ့ခံပွဲတဲ့ကုန်စားစိတ်တွေအားလုံးစေးရုံတို့ဘိုးပိုင်းတာလို့သူ့ဖြစ်ပြီပဲဒီမိမနဲ့ဒီမှာအဲ့ခံပွဲလေးပါလေးလုပ်တော့မင်္ဂလာလက်ပွဲလေးပါလေးရပြီသူတို့ကုန်ကြထားတာလေကာမိတာဟိုးကွာ
ဒါတွေရှင်းနားမလဲပါဘူးကိုဘက်ကတော့ကြီးကြီးကျယ်ကျယ်လုပ်ချင်တာပေါ့ဒီဘက်မှာမောင်နှမ2ယောက်ထိကိုဝနဲ့ကိုတန်တိုင်အောင်တော့ပဲလုပ်နိုင်မှာပေါ့ အေးဟိုဘက်ကမိပါကြည်မကျင်나ပါလက်ပွဲစီရတယ်မလို့ဘူးအသားတော့ကမင်းအပြည့်နဲ့တော်တော်လေးတက်တာပါကွာတက်တာတွေ တို့ယောက်ျားလေးထားထားသရိုးသားနဲ့သရိုးသမီးတော့ခံရသေးဘူး သူတို့ရောက်တဲ့နေရာခြံထားသေးပြီပဲထားပြီဒါတော်သမီးဟုတ်တယ်ထားပြီမိသားစုဟော ။တရားပါလို့နဲ့ထားလေငါတို့မိန်းကလေးကြံသေးဟုတ် ဟုတ်တယ်ဟုတ်တယ်ကျော်လာတယ်ထားဘာလို့လဲခင်ဗျာဘာလို့တားလေထားလေ ငါပါလား ဘာလို့ထားပါအမေမမမတို့လာလို့ရှိခိုင်းကြရမရှိပဲနေဦးမယ်အခုမှနှင်းလို့မိပါရင်သွားကြတော့ဒါလေးဟောမသူများတော့ ပြောနေမင်းကဘာဟိုမှာလာရောက်လာကြ ဟမ်ဟောမတက်အမမမတို့ငါတို့မင်္ဂလာဩဘာစကားမပြောရတယ်ပဲဘယ်သူမှမစားဘူး ။မောင်လေးကလည်းကိုယ်သူတို့တွေစားကြပါပြီ။ကဲဒီမလေးကိုယ့်ရဲ့သဘောထားရင်းနေနော်။ကိုကအရှင်မဖြစ်ပြီလေ နင်းစကားတိုင်းပဲနော်တော်ကြဒီရုံရောက်မှအိမ်ကကျင်းလို့အနေရချက်တွေပြပါနေတယ် အမလေးညီးစရာမလိုပါဘူးဟိုစကားတိုင်းပေါ့ဘယ်စကားလဲကွာမက်မျက်နှာတကဘာလို့ထင်ဆိုတော့အကျယ်ကြီးပဲပေါ့ ။ဟဲ့နင်တို့မောင်နှမတွေခမင်းစားပြီးတဲ့အိမ်ရှိမှာဘာထိုင်လုံးနေကြ။ 你们一定都看你了。 မကြည့်ရပါဘူး။အရင်တော့လို့ဟိုအိမ်မှာမမချိုတို့မောင်နှမ2ယောက်တည်းမဟုတ်တော့ဘူး။နင်တို့အကိုကြီးမင်းမရမိမရသွားပြီ။ဘာမကြည့်အောင်ဒါအိမ်ထဲဝင်။ဟဲ့အေးတိုင်းဘာလို့ကလေးတွေမလွတ်တာလဲ။ဟိုကိုမင်းမင်းတို့အားနာလို့မမချိုရဲ့။ဩခါလဲသူတို့ကြည့်နေကြပဲ။ကလေးလားသားသမီးလို့လား။ ရန်ကုန်ဘယ်တော့ပြောင်းมาလဲ နောက်ဇန်းနဲ့ကပြောင်းမှုပဲဆိုရတရားအလုပ်တွေဟန်တော့ကလောက်တာမပြတ်သေးတယ်လို့လောက်ကြသွားတာ ဆိုတော့တိုင်းနေမယ်မထင်သေးဘူး ဘာဖြစ်လို့လဲဆို မမေရဲ့ကျမ်းမာရေးအခြေအနေကလည်းတိတ်မကောင်းဘူးလေမမေကိုတယောက်တည်းထားခဲ့ပြီးတော့စိုးလို့ပြောင်းသွားလို့ဘယ်ကောင်းမှမလဲနောက်ပြီးတော့ကိုပြောင်းသွားရင်အန်ဒီဆွေကတယောက်တည်းကြံခဲ့မှာမလားဘာပဲဖြစ်ဖြစ်စိုးကြံခဲ့တယ်ဆိုတော့အမေနဲ့ကိုတယောက်တည်းလည်းပြည့်စုံနိုင်တာပေါ့ ဆိုပြောတာလည်းဟုတ်ပါတယ်လေလောလောဆယ်မမေကရန်ကုန်ခေါ်သွားပြီးခြေချဖို့ဆိုတာလည်းမဖြစ်နိုင်သေးဘူး။ဒီတနေ့နဲ့တော့ကိုတယောက်တည်းရန်ကုန်မှာနေရမှာပေါ့။ရှားတဲ့တော့သွားကြည့်ပြန်ကြည့်ပေါ့ဆို။ ကောင်းလေးရေနင်းလာလေးတီဗီလာကြည့်ကြဒီမိကစားလာအဲ့ဒီချိုကိုပေါ်ထားလား ဟာဒီလိုနေရောက်နေတာဒါဦးရှိတာ နင်းဒါမမချွေသားသမီးတွေလေ မမမမ ဟေးဘာလို့မလဲ ရောဒီလက်ကထုတ်လာတယ် မင်းကတော့ပြန်ပြီမင်းကအိမ်တော်နဲ့ဖြစ်နေပြီကွရော့ဒီကိစ္စအောင်မင်းမတော့ အာမမလည်းခါတိုင်းနဲ့မမအပ်နေတာပဲဥစ္စာယူထားလိုက်ပါ ခါတိုင်းနဲ့မတူလို့ပြောနေရတာပေါ့သွားမင်းမအနှိမ့်သွားချောင်းယူသွားပါလေ ဟာကြည်စံကိုယ်တိုင်ကြတာနဲ့ပြုံးဘာလို့ထွက်မလား ဟုတ်ပါဘူးကိုနဲ့မချိုစကားပြောနေအနောက်ဆက်ဖြစ်သွားလို့ဆိုလို့ မလေးကိုလူမော်တော်မဘာနောက်ဆက်မှမရှိဘူး ကိုမချိုကအရင်သဘောထားပြေးသွားတာပဲနော်ကိုတိထားဖို့ပြောရအောင်မေလေမယားရဲ့ဖြစ်လာပြီဆိုရင်ကိုယောက်ျားရှာခွေးပတ်စံနေများမိမလုပ်တဲ့လူကကိုယ်တိုင်သုံးဆွဲစီမံနေတာပေါ့ကို မပါလေမမရေနောက်ကကိုရှာလို့ရတဲ့ပတ်စံအားလုံးမမနဲ့အပ်ပါမယ်ဗျာကူလည်းအပ်ပါရော့ဟိုဒါကသုံးတော့ဟလား တော်ပါမချိုလို့ရောင်းမှမျိုးရှိပြီလို့ဆို
你嘛把这个位时间你录完啦？好吧，我嘛我这边刚刚新录的，我买那对了，对了嘛，我等你。你嘛录一下来瓜，今天这真，啊，今天嘛把这咖啡嘛，你嘛录一两千的哟，当然了，刚买的，想买那要得。我这下讲怕嘛没事吧，我买哟，我买出啊，今天我都不讲了，你那没得哪了，姑呗。ဘာဖြစ်လို့လဲဘာဖြစ်ရမလဲမမရဲ့ကိုကသူ့မမချိုမျက်စိလောက်လောက်ကိုဦးစားပေးတာယောက်ျားဆိုတာကနေဦးတွေကကိုယ့်ဘက်ကနိုင်ထားမှာညီမရဲ့အခုညီမလေးကိုယူကြည့်တာပြဝတ်နေတာပဲမမရဲ့စကားတခွန်းပဲမမတို့လည်းအရန်ပြေလေတယ်ထင်တယ်နော်ကားကတစည်းပဲညီမလေးကိုကြီးကကားပွဲစားလုပ်တယ်ဆိုတော့ပြေလေတာပေါ့ညီမရဲ့ဒါနဲ့နေစမ်းမအောင်ညီမလေးရဲ့အမျိုးသားရောဘာဖြစ်လို့စိတ်ကားမထိုင်တာလဲမလေးစေးကားထိုင်တာလွယ်တယ်မှတ်လို့လားဘယ်မှာလဲပတ်စံဩမမီးစမလာတောင်းပေါ့ဒါတော့ကိုကလက်ခံမှာမဟုတ်ဘူးသူ့ကြောင့်နှင်းသိဆုံးကိုကသူ့ကိုယ်သူကလွယ်ဘယ်သူမှအားကိုးချင်တာမဟုတ်ဘူးမစေးကားထိုင်မှညီမလေးတို့လည်းပြေးပြေးလေးနေနိုင်မှာပေါ့ကဲပါညီမလေးအမျိုးသားမငင်းနိုင်အောင်လို့မမစီစဉ်ပေးဟုတ်ကဲ့မဘယ်လိုသွားနေရလဲကွာကျွန်တော်မှဘိုက်စားလို့လေသမင်းစားလို့မမကိုစောင့်နေရနော်မဒီလောက်ဒီသွားနေတာမမတည်းဆေးကမ်းမှာဟာလားမမကျွန်တော်ဘာမှလေးမကြိုးစားနဲ့ကျွန်တော်အားလုံးသိပြီမအကျွန်တော်ကြည့်ပါမမဘာလို့လုပ်ချင်လို့လဲကျွန်တော်လည်းလုပ်ရှိတယ်ကိုကျွန်တော်လုပ်ကျွေးမှာပေါ့ဟုတ်တယ်လူလေးမောင်လေးမအိမ်မှာအလကားနေအလကားအဝင်ဝင်လေးရအောင်လို့ပါကဲကျွန်တော်ဆိုင်ဝင်နေမလောက်ဘူးလားဟမ်မောင်လေးရဲ့ဝင်ဝင်နဲ့အရာထွက်နေညှက်မမြတာမောင်လေးရဲ့အဲ့ဒါလေနှင်းကိုပြောကြရှိတယ်နေကြီးကမကကြီးအိမ်ဝင်လာပါတယ်ကိုရဲ့မကကြီးလားဟာပြောပါအနေနဲ့မအောင်မင်းကဘာလို့မလို့မင်းဘာမှမလုပ်ပါဘူးမကကြီးပြောသားတာလေသူ့မိတ်ဆွေဆရာဝန်တယောက်နဲ့ပြောင်းသွားတော့တော့ဆိုအိတ်ဆရာဝန်ထိုင်သွားတဲ့စီကအားနေရဲ့တဲ့ကိုကစီကထိုင်နေတဲ့စိတ်ရှိရင်အဆင်ပြေအောင်စီစဉ်ပေးမယ်လို့ပြောကြတယ်ဟာအဆင်ပြေတာပေါ့ထိုင်မယ်လို့ပြောလိုက်ကဲမမကျွန်တော်စီကထိုင်မယ်မမအလုပ်လုပ်စမ်းမလုပ်ဘူးဒါပဲစားတော့ခါတယ်နော်ကွာရှုံနေရတယ်ဝေးရကျောင်းရင်းထဲမှာအနီနင်းမုတ်တွေဝယ်ထားတယ်ယူမစားနဲ့နော်အနီနင်းတန်ငယ်ချင်းတွေလာရင်ကျွေးမလို့ကြားလားတန်ငယ်ချင်းညီးကလူကြီးလူကောင်းနဲ့အဲ့ခံထားလိုက်တာဒီမှာကြည့်လားသူတို့ကအဲ့တိုင်းပဲနေကြမှာမင်းလာလားအမင်းခဏမှစကားပါလာမမကိုမအေးတယောက်လုံးလာတာတောင်းညီးကအဲ့ခေါင်းကိုအဲ့မခံနိုင်တာဘယ်လိုတော့ဒါသမီးအိမ်မှာမဟုတ်တာမမီးရဲ့အဲ့ဒါညီးကိုကလို့လားနေရတဲ့ကအလျှော့ပေးလုံးတာဟုတ်ဟုတ်ပါ哎呀，俺那样早就表达了，没得了过。မမီးနဲ့မမခဏနေလားအမေကော်ဖီနဲ့မဟုတ်ပါဘူးနော်ကော်ဖီနဲ့မဟုတ်ရတယ်အဲ့ခန်းထဲမှာတောက်ရမယ်အဖြစ်အရင်တော့ကပိုးကြတယ်လားအခုမမီးတွေခံနေရတယ်တွေ့မလားဟဲ့ငါ့ကိုယူစားမယ်လို့ပြောတာလေဒီဘာယူစားလေတာဟုတ်တက်တော့ဘာဖြစ်လို့သွားလဲမဆောဘာဖြစ်ကြလဲမောင်လေအဲ့နှင်းဝယ်ထားတာအဲ့ဒါလိုက်ကျွေးမလို့ယူစားမယ်ပြောထားတယ်ယူစားကြတယ်လူခိုင်းမလေးဟဲ့နင်တို့လေငါပြောတယ်မှာဟဲ့မနေနဲ့မထက်တဲ့သူများအိမ်သွားတီးပြီးကြည့်မောက်စားတယ်အပြောဆိုတော့လဲတဲ့လာဆောင်းရဘာလုပ်လာလဲဒါလေဘာလဲအနည်းရဲ့ဘုံကပြန်ဝင်လဲရလာပဲဟာအေးခံအာနာစရာကြီးဒါတို့အေးဟဲ့ခ
လေးတွေကတောင်းရတော့မှမချူရဲ့မစားပါနဲ့လို့တိတိကျကျပြောထားတယ်ယူစားတယ်ကြာအကျင့်ပြတ်ကုန်လိမ့်မယ်မလို့ ဒီကလေးတွေမမခေါ်လို့လာတာဒီကလေးတွေကလေမမချူရဲ့အချစ်တော်လေးတွေလေ မမချူအချစ်တော်တွေဆိုရင်မမချူရဲ့တန်းကြီးခံနေ့ကတော့တန်းကြီးမခံနိုင်အဲ့လိုစီးမဲ့ကံမဲ့သူများရင်တော့မပြောပါဘူးစိတ်ညစ်ပါတော့ဘယ်လိုဖြစ်တယ် ဘာမှစိတ်ညစ်တယ်လို့ပြောနေတယ်ဒီလိုနေရာကညီးနေတယ်လူချင်းလဲပက်ချင်တယ်အေးငါလာဆိုရင်လေသူ့လေကက်ကက်လောင်ရန်တွေ့လိုက်တယ်သိလားဟုတ်ပါမမကလည်းကိုမျက်နှာရှိသေးတယ် ကဲတော်ပြီမမီနောက်ဒီလိုဘယ်တော့မှမလာဘူးမမီကိုတွေ့ချင်းညီအိမ်လာခဲ့အေး ဟုတ်ပါ ဟာဒီနေ့သက်သာသမီးထူးထူးခြားခြားတည်ပြီးသွားမကြည့်ကြဘူးဟိုအိမ်ဝမှာတောက်ကြုံနေကြတယ်ဟုတ်လား ဟုတ်ဘူးလေရဲ့နေရတော့တားလို့ဒီဒီသားကြီးတာဘာလေးလေးနဲ့အန်ဒီဆိုရန်ပြစ်လို့အဲ့မဲ့နေလုံးကအခုချိန်ဒီပေါ့ဘာထိုင်လို့ကြဝင်စားလားဆောက်အော်တီဗီကြည့်နေလေဟာလားပြောဖို့ခါတော့မငါပဲဝေးတော့ဝင်ကဝေးဟမ်ရှင်းတော့မကြောက်အိမ်မှာတီဗီလေးတစ်လုံးဝယ်ပေးပါဆိုတော့ကပီးလေးလေအခုတော့ကြည့်တယ်ကျမကလေးကြောက်ခံရပြီ အိမ်ကြီးသားချင်းနေပြုံးနေ ပြောပါလေ ပြောကွာပြော ဟောကိုပြန်လိုက်မင်းစားလိုက် ဆောဘလူဖြစ်တာလည်းနေ ဘာဖြစ်လို့ ဟိုဘက်ကလေးကြီးပြောတော့နေ့လေတော့နင်းနဲ့မမချူနဲ့ရန်ဖြစ်ကြတယ်ဆို အာပူလိုက်တာအာရန်ဖြစ်ဘူးအဲ့ကလေးတွေတီဗီလာကြည့်တယ်အာကြီးကညပေးချပြောထားတယ်မုန်းထည့်ထားတယ်ယူမစားနဲ့အဲ့ဒါအဲ့ဒီလိုက်ကျွေးမလို့ဆိုတော့ရအောင်ယူစားတယ်အဲ့ဒါကိုအဲ့ကလေးကိုပြောထွက်လိုက်တာငါဆိုလည်းဘာမှမဖြစ် မပြောပါဘူးဒီကလေးတွေဆိုတော့ကိုဝင်းနဲ့သားသမီးဒီအိမ်ကကိုဝင်းနဲ့အိမ်ကိုကိုနဲ့ကိုဝင်းနဲ့နှားနေရတာအဲ့လိုတော့ပြောလို့ဘယ်လိုရလဲကိုဝင်းနဲ့မျက်နှာရှိလို့ရမို့ အသိဟုတ်ကွာကိုယ်လိုက်လို့ဆိုတာနေ့ကခုမှမြင်ဘူးလားသိဘူး ကဲအခုမှမြင်မှုပါပဲဖြစ်နောက်တစ်ခါအဲ့လိုကိစ္စမျိုးဖြစ်လာရင်မမချူဘာမှမပြောပါနဲ့မမချူကိုယ့်ရဲ့အကြီးပြောရအောင်နာခံအကြီးပြောရအောင်နားထောင်ဒါပဲ မောင်မင်းမင်းတို့ MRCB ဇာဝတ်ဖြေဖို့ခေါ်နေပြီလားမင်းဝင်းမပြေဘူးလား ဟုတ်ကျွန်တော်လုံးသက်မပြည့်ဘူးလို့ပါ ဟာလုံးသက်မပြေတဲ့ငွေသွင်းပြီးဖြေရတယ်ဆို ရတော့ရပါလေဒါပေမဲ့အဲ့ဒီတွေးရမယ့်ငွေကိုကျွန်တော်အတွင်းနိုင်တယ်လို့ အမလေးကွယ်အဲ့ဒီမလို့မမီတို့ကစိုက်သုံးပေးထားမှာပေါ့ ရပါလေကျွန်တော်တို့ဝန်တော့ဝန်ဖြစ်နေမှာဆိုလို့ပါဟိုကျွန်တော်စားပေးပြတဲ့ခါကျရင်ကျွန်တော်ဝင်ပြီးဖြေပါမယ် မဟုတ်ဘူးလေအဲ့ဒီငွေကိုမမီတို့ကစိုက်ပြီးသုံးပေးထားမယ်မင်းတို့အခြေကြလို့အဆင်ပြေတော့ပြန်ပေးပေါ့ စားလိုက်ကိုရဲ့ကိုကဘာအားနာနေရလဲနင်းနဲ့ပတ်သက်လာမှတော့ကိုလည်းတရွေးမှမင်းလည်းသားပေါ့နော်မနော် ဒီပေါ့ ဟိုကျွန်တော်မမနဲ့တည်းမြင်ပါဦး ဟဲ့ဆောင်းရကြပြီလေဩသမီးစားဖို့ကများဘာလို့လဲ စားနေတာမျိုး ငါချိုရင်ငါချိုပါဦးဒါကမှကြည့်ပြောပါဦး ဟမ်ဘာဖြစ်လို့လဲ တရွေးမှမင်းကကိုအနာစီတီဆာလို့ဆက်ဖြေကိုတိုက်တော့တယ်လေ ဟဲ့ဒါဖြစ်ရမှာပေါ့ဒါမောင်လေးရဲ့ဘွားတိုးတက်ကြောင်းပဲ ဖြေတာအရေးမကြည့်ဘူးမမရဲ့ပတ်စံ3000တောင်သွင်းရမှာ အဲ့ဒါလည်းမမချိုရင်ပြဿနာမဟုတ်တော့ပြဿနာဖြစ်အဲ့ပစ္စ3000ကိုထိန်းလို့ပါပြီးတော့စိုက်ထားပေးမယ်တဲ့နောက်မှအေးအေးဆေးဆေးပြန်ပေးတဲ့ကိုမနာကိုပြီးအဲ့ဒါကိုလက်မခံဘူးဒစိမ့်နေလည်းပတ်စံနဲ့ ဟုတ်ပါတယ်မောင်လေးကလည်းအခုလိုမျိုးငွေစိုက်ထားတဲ့လူရှိတယ်မောင်လေးဖြေလိုက်ပါဓမ္မမောင်လေးရဲ့ဘွားတိုးတက်မှာပေါ့နော်ဖြေလိုက်နော် ဒါတော့ကိုမမချိုလည်းနင်းနေတဲ့သဘောထားတစ်ခုပဲကိုနင်းလို့လည်းဖြေတော့တစ်စိမ့်ကိုချိုသိတယ်လို့ မ
အသားရည်ထဲလေးစိတ်ပို့ပြီးဖြူဝင်လာစေမယ်လေ။ Multivitamin ABCD ပါတဲ့ Fair and Lovely နဲ့ပေါ့။ 1 2 3 4လက်ရှိသားရည်ထက်လေးစိတ်ပို့ဖြူဝင်လာသေးတယ်1 2 3 4 Multivitamin ကျွယ်ဝတဲ့ Fair and Lovely ရွှေတစိမ့်စီပိုင်ရှင်ဖြစ်ဖို့အချိန်ရောက်လာပါပြီ။ Ovaltine ရဲ့နှစ်ဆင့်ကန်ဆန်းမဲ့အစီအစဉ်မှာချက်ချင်းပေါက်ရွှေတစက်သားစုကြီးစု20အပြင်နောက်ထပ်တစ်ဆင့်ကန်ဆန်းနိုင်မဲ့စုမဲများစွာကိုကန်ဆန်းလိုက်ပါ။အခုပေါက်အောင်အခုပဲတောင်းလိုက်ပါ။မင်္ဂလာပါရှင်ဒီဇန်စီစဉ်ရတဲ့အားလုံးကြိုဆိုလိုက်ပါတယ်။ဂျာမနီပညာနဲ့မြန်မာနိုင်ငံရဲ့ဆက်ပြမုံသစ်ဖြစ်ပါတယ်။ဒီဇန်ဒစ်ဆန်ဆက်ပြမုံကိုလက်တွေ့သုံးကြည့်နိုင်ပါ။သူရဲ့နောက်ဆုံးပေါ်တီးထွင်ထားတဲ့ Power Booster မြို့ထအားကောင်းမှုကိုဖန်တီးပေးထားလို့အဆင့်တန်းတဲ့အစွန်းထင်းဖြတ်နိုင်ပြီးအဝတ်ထည်လန်းဆန်းစမ်းသစ်နိုင်ပါပြီ။နောက်ဆုံးမြန်မာနိုင်ငံကိုတက်ဆိုင်ရောက်ရှိလာပါပြီ။စမ်းသပ်ကြပါရှင် Germany ပညာနဲ့ Dixon ဆက်ပြမုံသစ်1 2 3 4တေးကြတာလက်ရှိမျက်နှာအသားရည်ထဲလေးစိတ်ပို့ပြီးဖြူဝင်လာစေမယ်လေ Multivitamin ABCD ပါတဲ့ Fair and Lovely နဲ့ပေါ့1 2 3 4လက်ရှိသားရည်ထက်လေးစိတ်ပို့ဖြူဝင်လာသေးတယ်1 2 3 4 Multivitamin ကျွယ်ဝတဲ့ Fair and Lovelyဆိုသားမအောင်ချိုကို့မှာဘာအပြစ်ရှိလို့စစ်စင်းကျိုးချိုးသွားတာဘာလို့တမင်ရှောင်သွားတာကိုစင်ဝင်းကဘာမှအပြစ်မရှိပါဘူးတစ္ဆာဖောက်တာချိုးပါပြီးသားကိစ္စပဲဘယ်လိုသိချင်နေရတာလဲပြီးသားကိစ္စလေဟုတ်လားဟုတ်တယ်ဒီလိုသွားလို့ဘယ်ရမလဲချို့မတင်မကြနဲ့တော့ချို့သွားလို့မရချို့ဒီမှာခဏဆိုင်ပြီးသားဇက်လန်းဘာဖြစ်လို့ပြန်စကြည့်ရတာလဲချို့အတွက်ဒီဇက်လန်းကပြီးပြီမဲ့ကို့အတွက်မပြီးသေးဘူးချို့ဘာလို့မပြီးရမှာလဲကိုစင်လေးအိမ်တော်နဲ့မလားချို့နားလည်မှုလွဲသွားပြီချင်းတယ်ကို့ဆိုလို့တော့အဲ့ဒီအထိပဲမဟုတ်ဘူးပြီးခဲ့တဲ့မြစ်တာဇက်လန်းကိုပြန်စားဖို့ကြိုးစားနေတာလည်းမဟုတ်ဘူးကိုသိချင်တာတစ်ခုပဲရှိတယ်ချိုကိုစီနောက်ဆုံးရေးခဲ့တဲ့စာချိုသဘောနဲ့ချိုရေးတာလားဒါမှမဟုတ်တစုံတစ်ယောက်ရဲ့ပယောဂနဲ့ဖိအားပေးလို့ရေးရတာလားချိုကကလေးအရွယ်လည်းမဟုတ်ဘူးစဉ်းစားဆုံးဖြတ်တတ်တဲ့အရွယ်ချိုဘဝအတိနဲ့ချိုကိုလည်းရေးခဲ့တာရှင်းမလားမရှင်းသေးဘူးချိုမရှင်းဘူးဒီမှာချိုတစ်သက်လုံးချိုစကားကိုယုံလာတဲ့လူတစ်ယောက်အနေနဲ့ဒီတစ်ခါလဲယုံမြင်ပါတယ်ချို့ဒါပေမဲ့ချိုကိုညားနေတာချိုကကိုပေးထားတဲ့ဂတိတစ်လုံးကိုဖျက်မဲ့မိန်းမလို့ကိုဘယ်လို့မှမယုံနိုင်ဘူးကိုမယုံဘူးချို့အခုလက်တွေ့ပဲလေယုံလိုက်ပါကိုမယုံနိုင်ဘူးလို့ပြောနေပြီချို့ကျမအဖန်တည်းပြောမယ်ဒီဆုံးဖြတ်ချက်ဟာကျမဘဝနဲ့ရင်းပြီးဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်ပါဘယ်သူပြောတာမှမပါဘူးမဟုတ်ဘူးချို့ဟာမင်းကိုညားနေတာကိုချစ်ခဲ့တဲ့ချိုးဆိုတဲ့မိန်းမကလေသူ့ဘဝကိုသူတလောက်တက်မဲ့တဲ့တလောက်အတ္တကြီးတဲ့မိန်းမမဟုတ်ဘူးကွာကိုမယုံဘူးချို့ကိုမညာနဲ့ကွာအမှန်တိုင်းပြောချို့ကျုပ်မရအောင်ကျုပ်ပြရမယ်မပြအောင်ချို့ရဲ့ကိုအမှန်တိုင်းပြောချို့
စိတ်ကြီးတို့ကြည့်ဖြစ်ခဲ့တဲ့ပြဿနာတွေကိုခဏမိတ်ထားလိုက်အောင်ဖြစ်ဘယ်လို့လဲချုပ်ပတ်က120ပဲရှိတယ်pressure လည်းလိုတော့ဖြစ်နေတယ်ECG လို့ရိုက်ကြည့်မှကောင်းတယ် urine နဲ့ blood လည်း test လုပ်ရတယ်ကိုယ်စင်တို့ချင်းနေ medical report စစ်ချက်လုပ်ပါပြီးတော့မောင်လေးနဲ့အကြောင်းကြားပေးပါမယ်သူကတည်းကရှိပြီဆေးရမှာပါဆေးရမှာလားဟုတ်ပါပြီးတော့ကိုယ်စင်နဲ့ချို့တူတောင်းထားပါရစေ။ဘာများလဲချို့။မောင်လေးလာရင်ဒီချက်တွေကိုတင်ပြပေးပါမယ်။ဘာဖြစ်လို့လဲ။မောင်လေးနေသွားရင်ချို့တူအစိုးရတော်ပါမှာဆုံးပါ။ကောင်းပြီ။ကိုတင်ထားပေးပါသွားပါကျွန်မတက်တာပါလေရပါတယ်ဆရာကြီးရရှင်ကြည့်ခိုင်းတာမမဘယ်လိုဖြစ်တယ်လဲမမရေကျွန်တော်ဆေးရုံဖုန်းဆက်တော့လေအချောင်းစိတ်ပူသွားတာအဲ့ဒါနဲ့ပြုံးပါတခါရဲ့ဝင်ပြီးခေါ်လာခဲ့တာမဖြစ်ပါဘူးလေမမလူသားရင်ပါဆရာမဒီအမေရိကချက်ကိုဆရာဝန်ကြီးယူသွားပါလေ။ဘာချူ။ညဘက်ကြောက်သေးဆိုရင်ဘာမှအားမနေနဲ့နော်။ဒီမှာပြီးစောင်းနေပြီလေ။ ရပါတယ်မင်းရဲ့ဆရာမလည်းရှိနေတာ။ဘာချူစောင်းကြလားရှင်ပြန်လာမြတ်ကနေလောက်လာတယ်။ဘာသာတယ်ပြော။မစားရင်တော့ထေထုံလို့ပါဘူး။ဟုတ်သေးလေ။ဒါဆိုရင်မြတ်ကမမချူအားရှိသွားစတားစုပ်ပြီးတော့နေလောက်လာတယ်နော်။မချူစီနိုင်တယ်ဒီနေ့တစ်ခါမလာရင်နေ့တစ်ခါလေဒီလိုလည်းဘယ်လိုလုပ်ရလဲကျွန်တော်တနေ့ကလာဆောင်အောင်ဖြစ်မှာမောင်လေးရတယ်မောင်လေးညနေဆေးကန်းတိုင်ရှိပြီလေဆေးကန်းပဲချိန်နေရတယ်မမကြီးမမတည်းတော့စီးုံတက်နေတဲ့ကိစ္စကိုကျွန်တော်လာဆောင်အောင်ဖြစ်မှာပေါ့ဟုတ်ပြီလေမောင်လေးရဲ့မိလာစမ်းလို့ပါဘူးအေးခဲလို့ရှိနေတာပဲသူတို့လွတ်လိုက်ပေါ့မမလည်းဒီကောင်မလည်းဖြစ်နေတာမဟုတ်တာနော်ဆေးတင်ထားတယ်လေအဲ့ဆေးကိုတော့ဒီချိန်ရှိနေဒီကောင်အိမ်ဝင်နေလို့မရှိဘူးဟုတ်တယ်ဒီကောင်ဆေးနဲ့ဆေးရမှာပဲအချင်းကုန်နေတာပဲလားဆေးကမဖွင့်နိုင်တော့3ရက်ရှိပါပြီရှင်ဟာကဲဒါအတာထားလိုက်ပါဒီကောင် MICD စံမိုးဝင်အောင်လာတာဘာလို့ခေါင်းမချွေးသေးပါအေးလေဟာကျင်းပါပါရှင်မမချူဆေးဝင်ဆန်းတယ်တခုခုကျွေးခိုင်းပါမယ်ဘယ်ချိန်ပြလာလဲရှင်းနိုင်ကို9လောက်တော့ပြောင်းမှာပြောဒီကောင်ကဆရာဝန်ကသူတယောက်တည်းရှိတာကြာနေတာပဲဆေးရုံမှာသူ့တူတူတဲ့သူဆရာဝန်တွေဆရာမတွေရှိပါတယ်ဟာဒီကောင်ကအကဲကိုပို့လို့နေတယ်အမလီတော့မပြောနဲ့နော်ဒါသူ့အမကိစ္စကျမတော်လေဆေးကဖို့ကိုရောင်ပြီးပြောလိုက်နေအမလီတက်တာတက်လို့မဆုံးတော့ဒါဆိုလည်းမစားရင်နေပါပြီးတော့ဟာတော့ကြသူကအစဆွဲထုတ်သူဖြစ်နေတယ်ဟုတ်တယ်ရောကဲဘာလို့ပြန်တော့ဟုတ်ကဲ့
哈，过来变哪里？妈妈就在打一个哥哥。在打吧？ခုနကလေကိုကိုတငယ်ချင်းတော်လာသွားတယ် ဟုတ်လား ကိုကို MSCP ဝင်နေဆောင်မွေးအောင်လားသူတို့ဘာမှမချွေးတော့တဲ့တခုတော့ကျွေးလိုက်ကိုရေးသူ့ဆိုမကျွေးချင်းနားရင်းနေတယ် လကားပါဒီကောင်တွေကသူတို့စားဖို့လည်းသူများကိုညှို့ဖို့တော့ပဲသိတာဒီမှာဘာဖြစ်နေမှန်းသူတို့သိတာ ကိုကိုဆယ်ရီတော့သွားမှာနော်အားလုံးနဲ့နီးအောင်နီးနေတယ် ဟုတ်တယ်အဲ့တော့စိတ်ညစ်နေတယ် စိတ်နဲ့တယ်ဘာစိတ်နဲ့ဆက်ရှိလို့လဲကိုကိုလေ မမကနေမကောင်းဖြစ်နေရလေသူတို့ဒီမှာကြောက်တယ်မမပြီးကိုတော့ရမှာလား ကိုကိုရဲ့ကိုကိုမရှိရင်နှင်းရှိနေတာပဲပြီးတော့ဒီမှာကိုကိုတက်တောင်တက်ကျွမ်းနဲ့ဆရာဝန်ဆရာမတွေဒီဘုံကြီးရှိဘာစိတ်ဆက်ရှိတယ်လဲ ဟုတ်တယ်ဦးလေကိုတို့မှာတွေးသားရင်းချသလိုဒီမောင်မနှစ်ယောက်ပဲရှိတာမမကိုအမေဆိုလည်းဟုတ်တယ်ကိုအမဆိုလည်းဟုတ်တယ်အခုလိုမမနေမကောင်းဖြစ်နေတဲ့အချိန်မှာကိုကသူ့ကိုထားခဲ့ပြီးထွက်သွားမယ်ဆိုရင်ဘယ်လိုလုပ်တရားမလဲ ဟုတ်ပါရဲ့ကိုကိုရဲ့ကိုကိုပြောတာမှန်ပါတယ်ဒါပေမဲ့နင်းဘက်ကိုလည်းကြည့်ဦးလေကိုကိုဒီစာမျိုးပဲဖြေဖို့အတွက်မမေတို့ကငွေတွေအများကြီးကုန်ကျခံခဲ့တာမလားအဲ့တော့ကိုမတော်ဘူးဆိုရင်မင်းကမမေတို့ကိုဘယ်လိုပြီးမျက်နှာပြရမှာလဲ နင်းတို့ကငွေစကားပြောရတာဟာလား ကိုအဲ့လိုမပြောပါနဲ့နင်းပြောတဲ့စကားထဲမှာအဲ့လိုအတိတ်ပဲတက်ရောက်စေတဲ့စကားလုံးတစ်လုံးမှမပါဘူး ဘာထူးလဲဒီဘုံပဲတက်ရောက်တာပဲ အတိတ်ပဲမရှိရရင်မပြောပါနဲ့ကိုနဲ့နှင်းကလင်းမရပါအခုနှင်းပြောနေဆိုတာလေကိုဘဝရှိအတွက်ပြောနေတာကိုတစင်းဆန်နေမှာနဲ့ ဒဇင်းဆန္ဒနှင်းရဒဇင်းဆန်းနေတာကိုသေးတောင်းတော်လို့အဲ့လိုပြောတာအခုချိန်မှာနှင်းမမြင်တာအဲ့လိုဖြစ်ကြည့်ပါကိုသွားတိုင်းမလား ကိုအဲ့လိုကြီးလားကောင်းပြီလေအဲ့ဆိုရင်နှင်းပုံမနေနဲ့မမင်းနဲ့ကိုလည်းအမှန်တိုင်းပဲဖြစ်ကိုဒီခရီးကိုသွားမှာလားမသွားဘူးလားပြော မမနေပြန်မကောင်းမချင်းမသွားဘူးကွာ မမနေမကောင်းမချင်းမသွားဘူးဆိုတဲ့စကားပဲဒီခရီးကကိုသွားချင်တဲ့အချိန်ကောက်သွားလို့ရတာမဟုတ်ဘူးကိုသူ့ချိန်နဲ့သူသွားရတာ ဟာတွဲနေတော့လို့မြန်လည်းမသွားဘူးပေါ့ကွာ ကိုနှင်းနောက်ဆုံးချိန်ထပ်မင်းမယ်ကိုသွားမှာလားမသွားဘူးလား သွားဘူးကွာမသွားဘူးလို့ဘယ်နဲ့ကပြောရမလဲ ကိုကတော့ပြတ်သားနေမှာတော့ဒီမကလည်းပြတ်သားတော့မှာပေါ့ရှားရလေကိုဒီခရီးကိုမသွားဘူးဆိုရင်ဒီအိမ်ကိုပြန်မလာတော့ကိုအိမ်ကပဲ Hey ဒီတေးချက်စဉ်းစားအောင်နော်ကိုဘက်ကတော့ခေါ်ဖို့လုံးဝစိတ်မကူဘူး စိတ်ချပါဒီကလည်းတော့ပြန် မင်းကြောက်မင်းတို့နှစ်ယောက်ကဘယ်လိုဖြစ်ကြလဲကွာပြောင်းနေပြောင်းတော့တင်းမှာဘူးကောင်းကြ မင်းကအေးစစ်စစ်ပြောတဲ့ကိစ္စတခုကို तू စပြီးတင်းမာလားတော်ပါပြီနောက်ဒီလိုလူမျိုးနဲ့ဘယ်တော့မှမပတ်သက်ချင်ဘူးနေပါဦးနှင်းရဲ့မချုံမရှိတော့မကောင်းဘူးလေကောင်းတယ်မကောင်းဘူးဆိုတာ तू ကစရပြဿနာမှမအေးမဟဲ့ ငမိုင်းမတားနေတယ်သူသွားနေတော့မစိ တို့ရှိနေရင်ဒီလိုဖြစ်တယ်ဆိုတော့မကောင်းဘူးပေါ့ကွာ ဟုတ်ပါလေမမေရဲ့မင်းစိတ်နဲ့မိတ်တယ်သူကျင်မကိုကျင်မို့အိမ်ကပေါ့ ဟဲ့နေသင်ပြောပြတာမင်းမရောက်မပါဘူး မင်းပဲပါမလဲသူအိမ်ကဆင်းလာတာ ဟင်ဘလို့ဖြစ်ကြတာလဲ ပြောပြလိုက် ပြဿနာဘာမှလည်းကြီးကြီးကျယ်ကျယ်မဟုတ်ပါဘူးကိုကြီးကိုကတွင်းမချုံနေမကောင်းတာနဲ့နိုင်ငံခြားပညာတော်သင်သွားမယ့်ကိစ္စကိုဖျက်ပစ်တော့မယ်တဲ့အားကြောင့်နင်းလည်းအရန်စိတ်ဆိုပြီးအိမ်မွားဆင်းခဲ့တယ် အဲ့ဒါပြန်သွားကြမလို့ဘူးနော်သမီး ဒီလိုလည်းမဟုတ်ဘူးလေမမီးရဲ့ကိုယ့်ဘက်ကအလွန်မဖြစ်အောင်တော့ဖြောင်းမြရမှာပေါ့ မင်းကဘာသိလို့လဲဟိုကဆင်းရင်ဆင်းသွားလာမခေါ်ဘူးလို့ပြောလိုက်တာဟဲ့ ဒါကတော့လင်းနဲ့မရတယ်စိတ်ဆိုးလို့မလို့ပြောတာပါ စိတ်ဆိုးဆိုးဒါပြောကြလားကျမတို့သာရှင်လိုပြောကြည့်ပါလားရှင်ဘယ်လိုဖြစ်သွားမှထင်လဲ မင်းကဘယ်တော့မှပြောလို့လဲကွာ ပြောကြည့်ပါလား အေးဒီလိုဖြစ်ရမှာမိကပြောညံ့နေတာ အဲ့လိုလည်းမဟုတ်ပါဘူးလေဒယ်ရီသေးရင်မမီးကိုစူအောင်ပါ
ဒေကြီးလည်းမသိပါသေးနဲ့ဦးကျွန်တော်ဖာသာကျွန်တော်ပဲသွားပြီးတော့မင်းတို့အေးစကားပြောကြည့်ပါဦးဟဲ့ဒီမှာအောက်ကျနောက်ကျခံပြောပြီးတော့ခေါ်မလာခဲ့နဲ့နော်ညီးကလည်းနေပါတင့်ထားဦးအေးဆိုင်ရှင်းပါနဲ့ပေါင်းလားအနည်းမရှိတော့ညီမချိုဘာဖြစ်လို့လဲမနေ့ကမင်းနဲ့တော့တော့ကိစ္စအောင်မမချိုနေမကောင်းလို့လက်ရွှေမယ်လို့ပြောတာနေ့ကမကြည့်မနဲ့ဖြစ်ပြီးစကားတွေထောင်လာကြတယ်ပြီးတော့အိမ်ကဆင်းသွားတယ်မမချိုဒုက္ခပါဘာရင်းများဒုက္ခဖြစ်နေတာလဲချိုမမေနေချိုနေမကောင်းလို့နိုင်ငံသွားတော့ချစ်ရွှေနေဒီမှာလည်းတက်ကျွမ်းသားနေတဲ့ဆရာဝန်ကြီးတွေရှိနေတာပဲချိုသူဒီမှာရှိနေတော့ဘာတတ်နိုင်မှာမလို့လဲမမေအကြောင်းချိုတည်ချိုအခုလိုနေမကောင်းဖြစ်နေသူနိုင်ငံကြောင်းတော့မဟုတ်သူနိုင်ငံခြားသွားတာမသွားတာသိအရေးကြီးဘူးချိုအရေးကြီးတာ ECG report ထဲမှာချို့မှနှလုံးသားကရှိနေပြီပြဟုတ်တယ်ချို့ခုချိန်ခါမှာချို့အနေနဲ့ဆေးရုံပေါ်မှာအေးစစ်စစ် bed rest လုပ်ဖို့လိုတယ်ဒါတောင်စီးနေသူရစကတိရသေးတာမဟုတ်ဘူးဘလို့အခြေအနေမျိုးနဲ့ပဲဖြစ်ဖြစ်ချို့ဆေးရုံမှာဆင်းနေလို့ဖြစ်တော့ကိုကျမ်းမာရေးကိုတော့လစ်လူရှုလိုက်တဲ့သဘောလားချို့မောင်လေးအတွေ့ဟွာပါရင်းနေပြီချို့အစ်တွေ့လောက်ကတော့ဘာပြောစရာလိုတော့လဲဆရာဝန်တယောက်အနေနဲ့တော့ကိုခွင့်မပြုနိုင်ဘူးချို့စေပကူကိုပြောတာမဟုတ်ဘူးနော်ကျိုးစေစစ်ကူမှာပါစေရွာစေဖို့ပဲပြောတာပါဆေးရုံပေါ်မှာဆိုတော့ဆရာဝန်နဲ့အမြဲတမ်းထိတွေ့မှုရှိတာပေါ့ချိုးအပြင်မှာဆရာဝန်တွေဘယ်လောက်ပိုးတယ်ပဲပြောပြောချိုးကအိမ်မှာပြန်နေတာတကယ်တော့ရေးပေါ်ဖြစ်လာရင်အချိန်ကဘယ်လောက်ရေးကြည့်တယ်ဆိုတာချိုးကိုရှင်းပြဖို့မလိုပါဘူးချိုးလည်းစိတ်ဝင်စားတယောက်သဘောပေါက်ပြီလားအဲ့ဒါအားလုံးချိုးသိပါတယ်နားလည်းလဲပါတယ်ချိုးကိုလည်းကိုစင်ဝင်ပဲစစ်ကူပေးပါတနည်းရရမှာပေါ့ဒါပေမဲ့ဒီနေ့ကချိုးစေဝါစစ်ကူပေးပါနော်ဟမ်မမဆေးဝယ်ဆင်းလာလေဆေးဝယ်ဆင်းကုန်လို့လားမမငါယောဂမှမရှိပါဘူးတွေ့ရနေလို့ဖြစ်တာတဲ့ခုတည်းအားစီထိုးပေးလိုက်တယ်ဆေးထိုးစစ်စားလိုက်ရင်ပျောက်သွားမှာပါအဲကြောင့်မမဆေးရောဆင်းလာခဲ့တာကျွန်တော်ကတော့လုံးဝမယုံဘူးမမ medical report တွေဆေးရောဆရာဝန်ကြီးတင်ထားရနေမှာပေါ့မမလည်းတိကျမရှိတာကျွန်တော်ဆေးရုံရောက်တဲ့အဲ့ဒီ medical charge ကိုကြည့်တယ်မရှိဘူးမောင်လေးရတယ်ဆရာဝန်ကြီး round နေတော့တင်ထားရနေမှာပေါ့မောင်လေးရတယ်ကွာအဲ့ဒါမယူသားတာပဲမရဲ့ဟုတ်တနေ့အနည်းအိမ်ဝဆင်းသွားရဆိုဟုတ်တယ်ဘာဖြစ်လို့လဲအမနေမကောင်းလို့ကျွန်တော်နိုင်ငံခြားသွားမယ့်ကိစ္စကိုရွှေ့ရွှေ့ရအောင်မချင်တဲ့လို့တဲ့မင်းလည်းမခေါ်ဘူးလားခေါ်အခုမမလည်းနေကောင်းနေပြီပဲဟောလေအနည်းသွားခေါ်နော်ကျွန်တော်ဒီမောဆင်းတော့တယ်မခေါ်ဘူးလို့ပြောထားပြီးသားခေါ်နိုင်ဘူးမမအေးဒါဆိုမမသွားခေါ်မယ်မမဘာလို့ခေါ်မှာလဲဟေး
နဲ့ဟာကိုလွင်ဦးမင်းကွာနေနေလိုက်တာမင်းအိမ်ပေါ်ဆင်းလာတာတော့အိမ်တစ်ခေါက်မရောက်မမနေမကောင်းလို့ပါပြီးတော့နှင်းကလည်းသူ့တမန်သူအိမ်ပေါ်ဆင်းသွားတာပဲကျွန်တော်လိုက်ပြီးခုံနေတော့ပါမင်းနဲ့နေရဆိုရှာနေသွားလေကွာမင်းသာလိုက်ခေါ်ပြီးလိုက်ချော့သူပြန်လိုက်လာမှာသူ့ကိုလိုက်ချော့ဖို့လည်းအချိန်မရှိပါဘူးဗျာမမနေမကောင်းရတဲ့သူကတမောက်မင်းမဆိုလို့မဘာဖြစ်လို့ပြောပါဗျာအာမနာပါနဲ့ဟိုလေမင်းမယောက်ျားတစ်ယောက်နဲ့နှစ်ယောက်တည်းကွာရွှေတောင်ကြားထဲမှာတွေ့လိုက်တယ်ဟုတ်ရဲ့လားဗျာခဏလူတို့ဖြစ်ပါလိမ့်မယ်ငါအနည်းကတွေ့လိုက်တာပါကွာအကြောင်းရနဲ့တွေ့ကြတယ်ဆိုတာတော့ငါလည်းအတိအကျမသိဘူးကွာဒါဆိုအဲ့နေရာကိုသိလားသိတယ်အဲ့ဒါဆိုတော့အခုလိုက်ဖို့လို့ဖြစ်မှာလိုက်ဖို့ငါတွေ့တာကြားလာပြီကွာဒီချိန်တော့ဆိုပြန်ရောပေါ့ဒီလိုတော့ကွာဟိုမင်းတွေ့ကျင်တယ်ဆိုရင်နောက်ရက်ငါလာခေါ်မယ်လက်လန်းမိတော့စုံစမ်းထားတာတော့အဲ့ဒီဆရာဝန်နဲ့မင်းမမန်းလေးမှာတော့စေးရုံတရုံနဲ့အတူလုတ်ခဲ့ကြတယ်ကွာအေးအဲ့ဒီဆရာဝန်မှာမိန်းမရှိတယ်အဲ့ဒီမိန်းမကမန်းလေးမှာကျန်းနေကြတယ်သူတို့မျိုးရဲ့ဆက်ဆံရေးအနေထားတော့ဘယ်တိုင်းတာတိရှိတယ်ဆိုတာငါလည်းသိကြအောင်ပြောနေဘာပဲဖြစ်ဖြစ်ပေါ့ဗျာသူတို့ကရိုးရိုးသားဆိုရင်ကျွန်တော်အိမ်မှာလာစကားပြောပါလားမမဘာဖြစ်လို့ယောက်ျားလေးတယောက်တည်းရှိရင်တွားရတာလဲမောင်နဲ့တော့ရောက်နေမှာရောက်နေတာကြားလာပြီမမပဲလျှောက်သွားနေတယ်သူဟောတယ်ဒါမမရဲ့မိတ်ဆွေသမားတော်ကြီးဒေါက်တာစင်ဝင်ပါကိုစင်ဝင်ဒါကျမပြောနေတယ်ကျမရဲ့မောင်လေးမင်းမင်းပါသူနဲ့အိမ်မှာစီပြီးတက်စီရတာသိရတာဝမ်းသာပါတယ်ကွာမင်းလိုအပ်တဲ့အကူအညီရှိတယ်ပြောပေါ့ကိုကူညီနိုင်ပါတယ်ကျွန်တော်ကတော့ဝမ်းနေပါတယ်ခင်ဗျားစီကလိုတဲ့အကူအညီရတော့ခင်ဗျားဒီအိမ်ကိုတော့ဘယ်တော့မှမလာဘူးပဲဟဲ့မောင်လေးဘလို့ပြောလိုက်တာလဲ
ချိုတောင်းလာပါတယ်ကိုချင်းဝင်းဟိုမောင်လေးကလေသမီးမအိမ်ဝါဆင်းသွားလို့စိတ်ညစ်နေတာရပါတယ်ချိုကိုနားလဲပါတယ်ကိုပြောင်းမယ်ချိုဟုတ်ကဲ့မမီငါရဲ့တဲ့မစင်းမ်းစင်ကြီးပဲလေလူတယောက်ရဲ့စိတ်ခေါစွန်သွားလိုက်တာတော့မကောင်းပါဘူးငါမတယောက်နေနေဒီလောက်ထိအသိဉာဏ်သေးသိလိမ့်မယ်လို့ငါမထင်ခဲ့မိဘူးဩမမကမမလူယူထိလို့နာတယ်ပေါ့လေအင်းလေထုံးပါပေါ့ဟုတ်ပြီအောင်ငါဘာဖြစ်နေလို့လဲမမကိုအထင်ကြီးခဲ့လေးစားခဲ့တယ်အားလုံးလည်းဒါပဲမမလီယူဘလို့ရှားလားဟင်မင်းထမ်းစော်ကားနဲ့ယောက်ျားတယောက်နဲ့မိန်းမတယောက်အတူသွားအတူလာတိုင်းမင်းဒီလိုမထင်နဲ့လူဆိုတာလူစီကံလူကြည့်ဝလာရှိတယ်အဲ့ဒီလူစီကံလူကျင့်ဝတ်တရားအချင်းနဲ့တွေ့ရင်အောင်ပြောက်သွားတာကြီးပဲမင်းရဲ့တစ်ဖက်သက်အမြင်နဲ့ဆော့ဆွဲလို့သူ့သိခါဘယ်လောက်ထိခိုက်သွားလဲဆိုတာအဲ့လိုလည်းမသိရလားသိခါဘာသိခါလဲသူ့မှာကောင်းတိုင်းမိန်းမရှိရတာနဲ့မမနဲ့လိုက်ပြီးတပူတွဲလို့နေသိခါလားမမရောအချစ်ဟောင်းမလို့ပြန်လဲတန်းတာပြီးတော့လက်ခံတာလားဟုတ်လားတန်းတာတယ်ဆိုတာကပေါ်မှာမရှိတာကြားပြီအခုကသူ့အကူကြီးကိုလူအဲ့လိုယူတာမမကိုမောင်တယောက်လုံးဘေးနားမှာအာကိုအာသာတိုင်မင်မို့တိုင်မင်ပဲရှိရတာနဲ့တစင်းကိုမှအာကိုခြင်းနေပေါ့မိသားစုသိဖို့မလိုပါဘူးမလိုဘူးဟုတ်လားမမကျွန်တော်မှတော့မမဟုတ်အမလိုတစ်မျိုးအဖေလိုတစ်မျိုးဖေလိုတစ်မျိုးမမရဲ့မြတ်တာကိုတကဘာထင်ပြီးအာကိုခဲ့ရတယ်မမရဲ့ကျမ်းမာရေးအခြေအနေကြောင့်ကျွန်တော်နိုင်ငံသားထွက်မဲ့ရက်ကိုတော့မရွှေ့ခဲ့ရအဲ့ဒီကိစ္စကြောင့်နှင်းလဲအိမ်မောဆင်းသွားပြီကျွန်တော်အားရတွေကိုရင်ဆိုင်ပြီးမမဦးစားပေးခဲ့တာအခုမမဘာလို့ဖြစ်နေလို့လဲဘာဖြစ်ရမှာလဲ तू ကမမရဲ့ရီစားဟောင်းမမအခု तू နဲ့ပြန်တွဲနေတယ်ဆိုတော့ဘဝင်းကြီးကဘယ်လိုထင်မလဲဒီလိုမမကျွန်တော်တစ်ပလုံးအပြိုကြီးလို့ပြီးတော့ပြုစုဆောင်းလျှောက်လာတာအခုဒီတစ်ချက်တည်းနဲ့မမရဲ့တိတ်ခါကြီးအောင်ကျဆင်းသွားပြီတိတ်ခါကြရအခု तू နဲ့ကလည်းဘာဖြစ်နေလို့လဲဘဝင်းကြီးကအမြင်မရှင်းဘူးကျွန်တော်လည်းအားလုံးလာပြောကြတယ်မမပြောခဲ့တယ်လို့ပဲလူဆိုတာပတ်ဝန်းကျင်နဲ့နေတယ်ဆိုတာကိုသတိထားအောင်ပါပေါ့သတိထားရကိုကမကောင်းတာလုပ်နေတာမှမဟုတ်ပဲကိုကောင်းရင်ကောင်းတယ်မှမရွေ့ဘူးကိုမှန်နေချင်ရင်လည်းအဲ့ဝတိဘာမှမရွေ့ဆိုင်ကြမလို့ဘူးကွာမမပတ်ဝန်းကျင်ကိုဂရုမစိုက်ပြီမဲ့ကျွန်တော်ကပတ်ဝန်းကျင်နဲ့နေတာနင်းတို့မိသားစုကလည်းဒီအကြောင်းတွေအားလုံးသိထားတော့ကျွန်တော်အနေနဲ့မမနဲ့ဒီလူနဲ့ဘာမှမဖြစ်ပါဘူးလို့ဘလို့ပဲပြောပြောမမနဲ့သူနဲ့ကဟိုးအရှင်တော့စိတ်ဆက်ထားခဲ့တဲ့အစင်းကြီးရောက်ခဲ့တာအခုသူမိမလည်းမန္တလေးမှာအဲ့တော့မမအနေနဲ့နေတယ်ပို့ပြီးဆင်ញင်နေတာပေါ့ဗျာမမဒီလူနဲ့ဆက်သွယ်ဖြတ်လိုက်ပါဗျာအိုးမိစေလို့စစ်ဆန်တာလေဘာဖြစ်လဲဘသူတွေဘာပဲပြောပြောဘသူကမှဂရုမစိုက်နိုင်ပါဘူးမမဘသူမှဂရုစိုက်လက်ချင်တယ်ကျွန်တော်ဂရုစိုက်ရတယ်မမမေးပြအားလုံးသိစားခဲ့ပြီးအခုကမမအတွေ့ကိုဖန်ပြီးရွာအောင်မယ်ဒါဆိုမမသူ့ကိုအသက်တွေမဖြတ်နိုင်ဘူးဟုတ်လားအေးဟုတ်တယ်ရှင်နာလိုက်တာဗျာမမကိုကျွန်တော်အထင်ကြီးခဲ့တယ်များလေအားလုံးလက်ကားပဲကောင်းပြီဒီလူကြီးနောက်တစ်ခါလာရင်ကျွန်တော်တို့မောင်နှမကိုခွာတဲ့လူကြီးဆိုပြီးဆွဲတော့ထိုးပြတယ်မင်းရောက်ရဆိုရင်မမရိတ်တာလေနော်ကျွန်တော်ကမရိုင်းနေဆိုရင်မမကရိုင်းတာနဲ့ရှုံးမာတာရှုံးမာနေတာသူများလေးကိုခိုးဖို့ကြိုးစားနေတာသိပလားမမကျွန်တော်ကိုရိုက်တယ်ဟလာမမတဲ့လုံးဝလက်ချမ်းနဲ့မတော်ခဲ့တယ်မမလူနဲ့ပတ်သက်ပြီးမမကျွန်တော်ရိုက်တယ်ပြင်းပေါ်
တော့ရဲနေမကိုတက်ပလိုက်မမလည်းမတက်ကျွန်တော်တက်ပလိုက်ကျွန်တော်တက်ပလိုက်မမတက်ပလိုက်အဲ့လေမမကျွန်တော်တက်ပလိုက်ပါလေဒီလိုလားဘလို့ပြင်းနေကြတယ်လေဘလို့ပြင်းနေကြတယ်လေမင်းမရလေကွယ်ပုံမှန်နေမကောင်းတာသိရပါရဲ့မမဒီလူကြီးနဲ့အဆက်အသွယ်မဖြတ်သေးဘူးမမနဲ့ကျွန်တော်မောင်နှမတော့မဟုတ်ဘူးဆိုတာကိုစိတ်ထဲမှာမှတ်ထားလိုက်ပါဟဲ့မင်းဟဲ့ကအိုးဒုက္ခကွာမချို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 ရှင်သားဆိုရင်လေစိတ်ုံချက်ကိုဝင်လိုက်ပါနော် ဆေးရုံကြီးကိုငါပြိသွားတွေ့ဟောအဲ့ဒီဆေးရုံကြီးမှာသမားတော်ကြီးဒေါက်တာဇင်ဝေဝင်တွေ့လေမမချုံနေမကောင်းတဲ့အကြောင်းသွားကြောင်းကြပေးပေါ့သူနဲ့ပြင်ပြောထားတာမမေဟဲ့ဘာလဲပေါ်နေရလဲအော်မောင်ထင်းနေလို့ပါလားမမချုံနင်းလည်းမရှိဘူးကွယ်ဘယ်သွားလဲမမနေကြောင်းထားလို့မင်းတို့ကမသိသေးပဲကိုကျွန်တော်တို့ကနေရောက်နေရတယ်ဘာတစ်ချက်မှမကြောက်ဘူးမချုံအခုမင်းမပြန်ပါနဲ့သူမမနဲ့စကားများပြီးအိမ်မောဆင်းသွားတယ်လေဗျာကျွန်တော်နားတော့မှကျွန်တော်မယုံတော့ဘူးမလာခေါ်တာမဟုတ်ဘူးဗျာသူပြီးလိုက်ရသူအိမ်မောဆင်းပြီးစိတ်ထဲမှာရောင်းလဲဖြစ်နေတော့ငါသွားခေါ်တာကိုစိတ်နေနိုင်တာပဲနေကကိုနေတိုင်းတတိယနေတာကိုဘယ်ဒီလာခေါ်နေလို့ပြောရလဲဟောပဲကိုနဲ့နဲ့တူလာနေတာပေါ့နော်ဟုတ်လားဟေးနောက်မှလွန်တယ်ကြဒီနေ့လည်းဝင်ကြအောင်လာကိုလာတဲ့ဒီနေ့မှအရမ်းဝမ်းပါမှာလာမောင်မင်းမမအစအတိုင်းသူ့ပြောနေတာမင်းဘဝကောင်းစားရေးအတွက်ပါနောက်ပြီးနေကျင်နေမှာပါဒါပေမဲ့မောင်လေးတကယ်လို့အတူနေလာပြီအခုမင်းမစီအခွဲထွက်သွားတော့ဘာဖြစ်လို့ဖြစ်ရမှာလဲကိုမမချော်လေမင်းပြန်လာလေမင်းနေဦးလို့မောင်လေးမမစီပြန်လာတယ်နော်ပြန်လာတာမဟုတ်ဘူးဟိုစားရလာပြီနေရမမကိုပြန်နိုင်ပြီပေါ့နေမမပြင်းရင်ချင်တာကွယ်ကိုဗျာမမလုပ်တဲ့လုပ်ရကြောင်းသွေးသားအရင်းကြီးပါလို့ပြောမှတော့ရှက်သေးတယ်မမဒီလူနဲ့ဆက်ဆက်နေပြီလားကျွန်တော်နဲ့သွေးလည်းမတော်ဘူးသားလည်းမဆက်ဘူးအဲ့တော့မြင်းမြင်းမှသာမောင်လေးမမပြန်တော့ဒီဘောဆွဲမ
တောက်ချင်ပါဘူးကွယ်ဘယ်ဟုတ်မလဲမမချိုရဲ့အားရှိသွားအောင်တောက်လိုက်ပါနော်ဒါမှမမချိုနည်းနည်းလေးကောင်းပါမမချိုတကယ်နေကောင်းစီခြင်းလို့လားဒါပေါ့မမချိုရဲ့ဒါဆိုမောင်လေးမေမေကိုခေါ်ပေးပါလားကွယ်ကိုဝင်းနိုင်ပြန်လာလို့ရှိရင်တော့ခေါ်ခိုင်းပေးပါမယ်မမချိုကိုနဲ့ပြလဲလားမမချူကမင်းကိုတွေ့ကျင်တယ်ဆိုငါလာခေါ်ဗျာကျွန်တော်တို့မလို့အပ်တော့ပါဘူးဗျာမင်းဘယ်လိုပြောလိုက်တာကျွန်တော်နဲ့တို့မလို့အပ်တော့ပါဘူးလို့ပြောလိုက်တာလေလူလာဖို့ကွာအခုလိုမမချူမမချမ်းဖြစ်နေတဲ့အချိန်မှာဆရာဝန်ဖြစ်တဲ့မင်းကမောင်တယောက်နေအနားမှာတော့ရှိသေးတာပေါ့သူ့ဟာကြီးရှိနေတယ်မလားသူ့ဟာကြီးလည်းဆရာဝန်ပဲဗျအဲ့တော့ကျွန်တော်ရှိနေဖို့လိုအပ်သေးလို့လားမင်းလူစကားပြောကွာမင်းတော်တော်ကျေးဇူးကမ်းပါကျွန်တော်ကျေးဇူးကမ်းတာမဟုတ်ဘူးဗျအဲ့ဒီကျေးဇူးတွေကိုဆက်ချင်လို့ကျွန်တော်အမောကိုကျွန်တော်ချစ်လို့အဲ့ဒီလူနဲ့အဆက်အသွယ်ဖြတ်ပါလို့ကျွန်တော်ပြောတာအဲ့ဒီလူနဲ့တွဲနေတဲ့အတွက်ကြောင့်ကျွန်တော်ပတ်ဝန်းကျင်အတိုင်းဝန်းမှာဘယ်လောက်ထိသိခါကြတယ်ဆိုတော့ခင်ဗျာသိတယ်လားနေဆောင်မင်းသိခါကြအောင်မမချိုကဘာတွေလုပ်နေလို့လဲပြောရင်အကုန်ရှုပ်ကုန်မှာဗျာခင်ဗျာဘာမှမသိပါဘူးခင်ဗျာဘာမှနားလည်မှလည်းမဟုတ်ဘူးဒီမှာမမချိုကြောင့်နဲ့ပတ်သက်ပြီးပြောမယ်ဆိုရင်ခင်ဗျာပြန်တော့တကယ်ချင်းလိုပဲဆက်ပြီးစကားပြောမယ်ဆိုရင်ပြောလို့ရတယ်မင်းကွာကိုကိုတို့ပြောတာလေနင်းအကုန်လုံးကြားတယ်မမချိုတကယ်နေမကောင်းတာလားမသိပါဘူးကိုကိုရဲ့တွားကြည့်ပါလားမတော်ဘူးကွာဟုတ်သူနဲ့ပတ်သက်ပြီးဘာလာအောင်ပြောနေမဟုတ်သေးဘူးလေကိုကိုရဲ့ခုချိန်မှာကိုကိုကနှင်းတို့အိမ်မှာနေနေရမလားတို့ကြောင့်နှင်းမကောင်းဖြစ်နေပါဦးမယ်မင်းကမလုပ်ဘူးထင်နေမှာစိုးတာလေအတူတွေဘယ်လိုပဲထင်နင်းဟာသဘောထားပြေးရတယ်ဆိုတာကိုသိရင်ပြီးတာဟုတ်တယ်မလားကိုနဲ့တော့ခက်တော့တာပါပဲဟောကားလန်ကြားတယ်ကိုဝင်းနိုင်ပြန်လာပြီထင်တယ်မမချုံပါရလေကိုဝင်းနိုင်ငါနဲ့ဆွေမျိုးတုံနေလေအဲ့ဒီကောင်ဆွတ်ထိုးပြစ်ခဲ့ဘာဖြစ်လို့ဒီလောက်ကောင်ထောက်ရကြီးနေရလဲကိုဝင်းနိုင်အကျော်ကြောင့်လည်းဗာလေပြောအောင်မှာပေါ့အောင်လေးอ่ะဘာပြောလိုက်တာလဲကိုဝင်းနိုင်အိမ်ကထွက်သွားတယ်ဟာမမချူပြောတဲ့အတိုင်းပဲတဲ့မမချူနဲ့သူနဲ့မောင်နှမလည်းမတော်ဘူးဘာကြီးဖြစ်နေသူ့ကိုလာမခေါ်နဲ့ You said it. No, Macho. You can't play that anymore. Macho? She has a guy on Stimson Joe. Who called me in? I don't mean tell you. Get out of here, I'm going to stand with the hotel. Macho. Cosinui. Hello, General Joe. Timani. Timmy. Me harap niyo ire. Dilo web chita pare Joe. Joe le ပြည်တဲ့လောက်ကြည့်တာခဏနေကြရင်
သက်သာသွားပါလိမ့်မယ်ကျမရဲ့နောက်ဆုံးချိန်မှာငါမျိုးတွေ့ချင်လိုက်တာသူလာမယ်မထင်ဘူးချို့မောင်လေးခေါ်ပြီးပါလားကိုစီဝေကျမစိတ်ထဲမှာသူရစကားပြောလို့လားမသိဘူးမောင်လေးကျမစီကိုလာနေတယ်ဟုတ်တာချို့ရဲ့三米，你们妈别သွားတယ်မမကြီးဝင်သွားတယ်你们妈လာလို့ရှိရင်ငါမမထွင်သွားတယ်လို့ပြောလိုက်နော်ကိုစင်ဝေချူတရားချောက်ချပြောနေတယ်လို့ထင်နေတာကိုချူတော့မလေးစိတ်ကြီးစစ်တယ်နေလို့လားမသိဘူးမောင်လေးလာနေတော့မြင်နေရတယ်我也是啊，这几辈子啊，我ကောင်းပြီကိုထွက်ကြည့်လိုက်ပါခင်ဗျားအခုချိန်စီမမစီနားနေတော့မဲဘူးဆရာဝန်ဆိုတာလူမမရှိတဲ့နေရာကိုအရေးကြီးရင်ကြီးတယ်လို့ရောက်နေရမှာပေါ့ကွာခင်ဗျားခုမှကျုပ်မှယောဂပြောက်မှာမဟုတ်ပါဘူးတခြားပါရဂူတွေအများကြီးရှိတယ်ခင်ဗျားစီအိမ်ကိုလာနေတဲ့အတွက်ကျုပ်မှကတော့သိက္ခာကျတယ်နောက်တစ်ခုကခင်ဗျားမှလည်းကံမကကြီးနဲ့ငါညီရကိုကိုထင်လွဲနေပြီးတော့မင်းမမှာဖြစ်နေတဲ့ယောဂါကိုတဏ္ဍာယောဂါတစ်ခုလို့မင်းထင်နေလို့ခုနညီလေးပြောခဲ့တဲ့စကားမှန်တယ်ကွာအကိုခုလို့မပြောက်အကိုမှမဟုတ်ပါဘူးကွာဘယ်လိုဆရာဝန်ဘယ်လိုသမားတော်မျိုးလာခုဒီယောဂါပြောက်မှာမဟုတ်တော့ပါဗျာမမဘာယောဂါဖြစ်နေလို့လဲပထမစမ်းသပ်မှုအခြေခံယောဂါနှလုံးယောဂါပဲစိတ်ကြောင့်ဖြစ်ရတဲ့ယောဂါပဲဆိုပြီးဒီယောဂါကိုပဲအလေးထားကုတယ်ကုသမှုတွေဘယ်လိုပဲဖြစ်ဖြစ်တိုးတက်မှုကမရှိတာတော့ခုမှလည်းချက်ကပ်လုံးမှဖြစ်မယ်ဆိုပြီးချက်ကပ်လုပ်ကြည့်တယ်အဲ့တော့ဘာယောဂါကိုသွားတွေ့တယ်လို့မင်းထင်တယ်လူကီမီယာသွေးကင်ဆာဖြစ်တယ်last stage ကိုရောက်နေပြီကွာသွေးကင်ဆာ
ဒီအကြောင်းတွေကိုကျွန်တော်ဘာလို့အဆုံးကြီးခုလိုပြောခဲ့တာလဲ သူ့ယောဂအခြေအနေကိုမင်းကိုဖွင့်ပြောလိုက်ရင်မင်းနိုင်ငံခြားသွားဖို့စီစဉ်ထားတာတွေကိုဖျက်ပစ်လိုက်လိမ့်မယ်ပြီးတော့ဒီကြားထဲမင်းကသူနဲ့ကိုယ့်ကိုအထင်လွဲတော့ပိုဆိုးကုန်တာပေါ့ကွာမင်းမမမင်းကိုဘယ်လောက်ကြည့်ချစ်တယ်လဲဆိုရင်သူကသေးလူပါတဲ့သူ့မောင်လေးဟာညွန့်တလူလူနေပါတယ်ကွာမင်းကတိုးတက်ရေးအတွက်နိုင်ငံခြားကိုလွတ်လွတ်လပ်လပ်သွားပါစီတယ်သူ့ကြောင့်မင်းနောက်ဆန်ငင်ရတဲ့အဖြစ်မျိုးမဖြစ်စေချင်လို့ခုလိုဖုံးကွယ်ထားရတယ်ကွာဒီကြားထဲတကယ်တမ်းလိုအပ်လာလို့မင်းတို့လူလို့ခေါ်ခိုင်းတော့လေမင်းကခါခါသီးသီးရင်းခဲ့တာပေါ့ကွာတကယ်တော့သူရဲ့ကွာတစ်ချိန်လုံးကစိစက်ခဲ့ဘူးတဲ့ဆိုတာကတွေ့လို့ခုချိန်မှာလူနာနဲ့ဆရာဝန်တို့မိတ်ဆွေတငယ်ချင်းအပေါင်းအသင်းလိုပဲဆက်ဆံနေကြတာပါဒါတော့မင်းရှင်းစေချင်တယ်အေးသူ့ယောဂအခြေအနေကိုမင်းမသိအောင်လို့ဖုံးကွယ်ရင်းကနေခုလိုမလိုလားတဲ့အခြေအနေတွေဖြစ်လာတာကျွန်တော်မှားပါတယ်ဗျာကျွန်တော်လုံးဝကိုမှားတယ်အခုမမရဲ့အခြေအနေရောက်ပဲမင်းကိုနောက်ဆုံးအနေနဲ့စောင့်နေလာလာပေါ့မမရဲ့မောင်မမကိုစော်ကားမိရဲ့အဖြစ်တွေဝင်ချတောင်းမဲ့ကိုထားခဲ့တာတောင်းပါစရာမလိုပါဘူးမောင်လေးရဲ့မမနဲ့မောင်လေးဟာဒီတာအရှင်မောင်မရီပဲကျွန်တော်ခွင့်မလို့ပါနဲ့မမရဲ့မမကျွန်တော်ခွင့်လို့တယ်လို့ပြောရတဲ့ကြားပြီကျွန်တော်ရှင်ထဲမှာမချအောင်ခံစားလို့မမဟုတ်ပါမတွေးမတော့တာမဆက်ဘူးကျွန်တော်စောစောကပြောခဲ့တဲ့အတွက်မမကျွန်တော်ပြစ်ပေးပါကျွန်တော်ပြစ်ပေးပါမမရဲ့ကျွန်တော်ပြစ်ပေးပါကျွန်တော်ပြစ်ပေးပါမောင်လေးတော့အဖြစ်မရှိပါဘူးမမလေးမောင်လေးကိုအမှန်တရားတွေဟုတ်တယ်ရအောင်ဒီကအဖြစ်ရှိတာမမဟုတ်ပါမမရဲ့ဒီကြောင်တွေကိုစားဆုံးမစင်မတွေးတော့ဘဲနဲ့ဒေါက်တာနဲ့မိမ့်မဲဆွမိကျွန်တော်မမပါရဲ့ကျွန်တော်ရမမလို့ဖြစ်ရလားတကယ်နဲ့ပြည့်ရှိဟာမမပါမိုင်မကိုဒီကိုလာလာရဲနဲ့မမချိုတယ်တော်တော်လေးဖြစ်နေဟုတ်လား
ပြီမေမေကိုပါလို့ပဲယူစေခြင်းနဲ့ဆန္ဒနေပါမမလေးအနေနဲ့မစိုးပါဘူးသူပြောတာလေနားပါလေသူမိပါပြီဝေကုန်ကြည်ကြခံနေမေနိုင်ငံကြောက်သွားစစ်ချင်ပါပေါ့မမလေးနော်ဘာဖြစ်လို့ဒီချိန်ကြမှာဒီရောကဖြစ်ရတာမသိဘူးမပြောပါနဲ့တော့မမရဲ့မတီးကြောင်းနေပြန်ပြောတာကျွန်တော်တော့မကြလို့အစပြန်ဖော်ပြီးလို့ပါကျွန်တော်မမပေါ့လုံးမကောက်ဘူးတကယ်တော့မမကျွန်တော်ဘဝတစ်ခုလုံးကောင်းစားရည်တော့မမဘဝကိုနင်းနာကပြီးပေးဆက်ခဲ့တာပါကိုကြီးလားမမဖြစ်စေခြင်းနဲ့စနားရအားလုံးပြေပါအောင်ကျွန်တော်ကြိုးစားမယ်ကျွန်တော်လုပ်ပေးမယ်နော်မမနော်မမောနေမင်းကြီးလိုက်တာမောင်လေးကတိပြပါလေနော်စစ်တာပါဟာကြောင်းနဲ့ချစ်ချစ်နေရန်ကြောက်သွားမယ်အစီအစဉ်ကိုမဖြစ်ရဘူးမမမသိရင်ဒီတာလူပဲယူရအောင်你来的မမမြင်စီချင်တာမမဖြစ်စီချင်တာအားလုံးဖြစ်အောင်ကျွန်တော်ကြိုးစားမယ်မမခုချင်စားပြီးတော့မမဟာတော့တဖောတော့မဟုတ်ဘူးလေမမတို့ပြုစုမယ်နော်နော်မနော်အမေရောဘာလို့လဲ你要把那个挖出来。妈嘞！妈妈就，妈妈没有，哪里呢？小姥姥帮我妈嘞。妈妈